ဖြစ်နေတာဒါအတိုင်းပဲဖြစ်နေတာကသူတို့ရဲ့ inflation လဲပါတယ်နောက်ပြီးတော့သူတို့ရဲ့ business ကလည်းအခုနည်းနည်းလေးအခြေအနေတိတ်မကောင်းနေတူပါတယ် အားကြောင့်မို့လို့ နည်းနည်းဟိုဒါ မဆန်နေရဲ့ဟို live chat မှာပါတယ်ပေါ့လေ ဒါဒီအာမခံရဲ့ knowledge ကို sharing လုပ်ပေးတဲ့လို့ပဲယူဆတယ် အဲ့တော့မသိရင်သိသွားအောင်လို့ sharing လုပ်ပေးတယ်လို့ယူဆပြီးတော့ သွားပြီးတော့ share လုပ်ပေးတယ် နောက်တကယ်ချင်းနေ တခြားတကယ်ချင်းနေ share လုပ်ပေးတယ် prosper ရှိတဲ့သူတွေလည်းလာလိမ့်မယ် သို့သော်ညလည်းအချိန်တစ်ခုတော့ဆောင်ရ Okay, အလိုမျိုးတော့ ma လုပ်ထားပါတယ်ma ဒီနမေ့ကတော့မပကိြုောယ်တတိုတင်ော့တာမဆန္ဒ presentation ဆတန္ော့ဒပါမဟုတ်ဘူးရှေ့မဟုတ်ဘူးဟိုပါမနန္ဒာတို့နဲ့ group ဟိုပါလုပ်ပေးတာတော်မဆိုတော့ကိုယ်တိုင်ကဟိုပါလုပ်လို့မရဘူးလေဟောအဲ့လိုတပုံခစြံားမျိုးမဖမြစ်တွတေော့လည်းစုပြီးသွားတာပေါ့နော်ဟုတ်ကဲ့ကျန်တဲ့ဟိုတူဟိုစာတငယ်ချင်းခန္ဓာကတော့တယောက်ချင်းစီကိုပဲ knowledge ပေးတဲ့သဘောပဲရှိသေးတာပေါ့နော်ဟုတ်ကဲ့မဟုအတ်ော်ဒီအနေ့ဲ့ဒီကိုကိုအုယ်ပ်တိစုုင်နဲ့သွားတော့ထကားြတလော့ိုက်သူတတို့ော့ဘာပြောလဲမသူတို့ဘကာပြောတလော့ဲอ๋อသူဟတုိတု့်တယ်တဟုခတ်ကြဲ့ားခရင်ဗျဲာ့ဒီဒီငွေကြဟီးိုဖောင်းပွားတာရေဟုတ်တယ် inflation လည်းပါတယ်နောက်ပြီးတော့သူတို့ကဘာရှိလဲဆိုတော့အလုပ်ရည်ရွယ်ချက်တချို့တွေကသဝန်ထမ်းတွေကစိတ်ဝင်စားတယ်ဘာရှိလဲဆိုတော့ဒီဒီအလုပ်နားလိုက်လို့ရှိရင်ဒီကျွန်တော်ကတော့ EE ကိုပဲ refer လုပ်တာပေါ့နော်အလုပ်နားလိုက်လို့ရှိရင်ဒီကောင်ကြီးကဆက်မသွင်းနိုင်တော့ဆိုရင်ဟိုဟာဖြစ်သွားမလား EE ကကျတော့အလုပ်သူတို့ဆက်မသွင်းနိုင်တဲ့ကိစ္စကျတော့အဆင်မပြေဘူးလေအဲ့ပုံစံမျိုးရှိတယ်အဲ့ဒီသကဲဘောလေးတော့ချိန်နေတာပေါ့သူတို့မှာသားသမီးအဲ့ဥစားပေါ့ဝန်ထမ်းမှာကသားသမီးတဲ့နဲ့တဲ့2ယောက်ရှိရပေါ့နော်အဲ့အတွက်ကိုလည်းသူကကောင်းမှန်းသိတယ်ဈာမသူကဘာလို့စိုးရိမ်စိတ်ရှိတာလဲဆိုတော့ဒီဝင်တချို့က influence လဲပါတာပေါ့နော်သူတို့ရဲ့ဘေးနားကဟို boss ရဲ့ influence လဲပါမှာ boss ကလည်းသူ့အကိုပါပဲပြောရရင်အဲ့ရဲ့ influence လဲပါတယ်လို့သူတို့ရဲ့ဒီဒီ job nature ကိုကဒီကာလအတွင်းမှာ service ပေါ့ project service ပေးတဲ့ကိစ္စဖြစ်တဲ့တော့ပေါ့ဘာဒီအချိန်မှာဘာမှမသိတဲ့ဟာတွေဖြစ်တဲ့တော့ဒီလုပ်ကြီးချက်သွားမလားဆိုတဲ့ဟာမျိုးတို့မှစိုးရိမ်စိတ် worry ရှိနေတယ်ပေါ့နော်ကိုယ်ကိုယ်တိုင်ကပထမတော့ဒီဟာကပေါ်ရကန်အနေနဲ့အကြည့်ရင်တော့သူ့ရဲ့ business ကကိုယ်ကိုယ်တိုင်နဲ့အရင်ကသူတို့ရှိမှ concern လုပ်ပေးခဲ့တာဆိုတော့သူ့ business ကကိုကအဲ့လောက်ထိဟိုဟာဖြစ်နေလိမ့်မယ်လို့မထင်ထားဘူးပေါ့ဒါပေမဲ့ကို offer လုပ်တဲ့အချိန်မှာလာပါဟိုဟာဖြစ်ပါနားထောင်ကြည့်ပါလေလို့ပြောတော့ကိုယ်ကိုယ်တိုင်ကသွားရှင်းပြတဲ့အချိန်မှာကိုသိတဲ့အချိန်တွေမှာအဲ့လိုပုံစံမျိုးဖြစ်သွား offer လုပ်တဲ့အချိန်ကတော့ဒီဒီစစ်မှုထမ်းတို့ဘာညာတွေဘာမရှိသေးဘူးပေါ့နော်အခုကျတော့အဲ့လိုပုံစံမျိုးဖြစ်သွားတော့လူလဲနေသွားတယ်လို့မြင်တယ်ပေါ့နော်ဒီအခါကျလို့ရှိရင် business trend တွေကအဲ့ဒီဒီတပတ်ကာလအတွင်းမှာကနည်းနည်းလေး change ချရှိသွားတော့တို့အနေနဲ့ကဒီလုပ်ငန်းဆက်သွားမလားမသွားလောက်လို့ဆိုရယ်ခဏရှိနေတော့စိတ်ဝင်စားတယ်တိုးတော်ညာလဲအချိန်ယူသွားလိုက်အောင်လို့ယူဆဟုတ်ကဲ့ဟုတ်ကဲ့မဟုတ်သူတို့ဝင်ငွေတွေကဘယ်လောက်နေထားရှိလဲအင်းမဝင်ငွေကတယောက်တယောက်ရဲ့ဝင်ငွေဆိုရင်မှန်းကြည့်ရCA ပေါ့နော်သူစိတ်ဝင်စားတဲ့တရား CA ဆိုလို့ကျ10ပတ်ချတယ်ပေါ့ဟောအဲ့ဒါဆိုရင်တော့သူ့ဟာသူအနေထားတစ်ခုစီတော့ရှိကြတာပဲပေါ့နော်မဟုတ်ကဲ့ရှိပါတယ်ဟုတ်ဟောဟုတ်ကဲ့ဟုတ်ကဲ့မအဲ့ဒါဆိုမမဟိုအကြောင်းလည်းဖြစ်မှာပါအခုဒီအခုအပြောင်းလဲကာလဖြစ်နေတော့လူတွေကဟိုစောင့်ကြည့်အောင်ဟမုယ်တ်တို့အတခယ်ြေအနေလေးကဟြုည့်တ်လိတုက်ယအ်ောင်မယ်လို့အဲ့လိုဖြစ်တဲ့ဟာပေါ့နော်ဟုတ်ဟုတ်မဟုတ်ဟုတ်ဟုတ်ကဲ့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 မဟုတဒီ်ဟနုေ့တ်ကတော့ကိုကိုရိုင်းကစိတ်ကဟို safety မဖြစ်နေတာကိုကိုရိုင်းထားလိုက်တယ်ဒီလားဩထားလိုက်ပြီလားမကိုကိုရိုင်းဩကောင်းတယ်မအမလီကောင်းမလိုက်တာစကွန်ဂရက်ချူလေထးားရှလင်ိုပက်ါပြီဒီနေ့ဖောင်သွားတင်တယ်ဟုတ်ဟုတ်မဟုတ်ဟုတ်တကနဲေ့့ပါတနေ့ကတော့ထားစီကျင်နေဆိုတာလေးမဟအုတ်ဲ့ဟလိုုတ်ကိုမှာဒီ policy တစ်စောင်ရှိရင်ကွာတင်းတင်းပြောလို့ရတယ်မှာဘာမှမဖြစ်ဘူးဒါနဲ့ပတ်ဆက်ရမယ်ဆိုတဲ့စိတ်နဲ့လေအမို့ရှင်ကြောင့်ကိုမရှိထားဘူးဆိုရင်ပြောရတာမရဲဘူးကိုရှိထားပြီဆိုရင် form ဖြည့်တာဆိုတာ confidence ရှိတယ်မှာ confidence ရှိတယ်အဲ့လိုမျိုးပြီးလို့ရှိရင်သူမဟုြောတ်က်ကိုတပယ်ြရင်လည်းအကိုဲ့ဒလည်းါလစည်းားပထားါတယ်တယ်ဆိုတာအသိပြေတယ်ဟုတ်တယ်အဲ့ဒါလည်းပါတယ်နောက်ပြီးတော့တစ်ခုရှိတာကကိုကိုရိုင်းကလည်းဒီဟာကိုဟိုပရိုကောမဲ့ဟိုယုံကြည်တယ်ပေါ့နော်ယုံကြည်ပြီးတဲ့အခါကျသွားလာတာ safety မဖြစ်ဘူးတကယ်လို့သာငါသွားရင်လည်းတစ်ခုခုဖြစ်ခဲ့ရင်ဆိုတဲ့ဟာမျိုးကဝင်သွားတော့လေဒီနေ့တော့အဲ့ဒါနဲ့မင်းကစဉ်းစားပြီးတွေးနေတာတော့ကြာပါပြီစပြီးတော့ဒီဒီဟိုအောင်ကလေးကကိုကစပြီးတွေးနေတာပါသို့တော်ညာလဲကိုယ့်အတွက်ကကြတော့ကိုယ့်ရဲ့ income ဆိုတာပြန် change ပြရတဲ့အနေအထားမျိုးပေါ့နော်ကိုယ်ကိုလည်းဟုပတ်ြကန်ဲ့ပြီးတော့ဟိုစလို့ဆိုရဲ support ရှိလာတဲ့အခါကြတော့ကိုယ်ကိုယ်တိုင်လုပ်နိုင်ပါတော့မအမဲ့ဒါပါမမဟိုမလားမ single ပဲမလားမ
ဟုတ်ပါတယ်ဟုတ် single ပါစင်ကာပဲဆိုရင်မအဓိကစင်ကာတွေဆိုလို့ရှိရင် retirement plan ပေါ့နော်ကိုအလုံးမလုံးနိုင်တဲ့တနေ့ကိုအသက်ကြီးလာရတဲ့တနေ့ကြလို့ရှိရင်ဟုတ်တယ်ဟုတ်ကိုပေါ့နော်ဘယ်လိုပြောမလဲဘယ်တူတွေတူမအောင်မအောက်ကျခံစရာမလိုမိဘဆိုလို့ရှိရင်လည်းဘယ်သားသမီးကိုမအောက်ကျခံစရာမလိုမျက်နှာငယ်စရာမလိုဟုတ်တယ်ကိုရဲ့ဦးစားမင်းစားအတွက်ကိုကွာတစ်နှစ်ကိုဘယ်လောက်သုံးမယ်ဘယ်လောက်ခရီးထွက်မယ်ဒီ financial planning ကိုအကုန်ပြင်ဆင်ပြီးသားဖြစ်နေတယ်ဆိုတော့ concept ကိုပြောလို့ရတယ်ပေါ့မမရယ်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ပါဟုတ်ဟဟုတ်ုတ်ဟုတ်မှာဟုတ်အဒဲ့ီတခော့ါဒကီျနလို့ေ့ရှိရင်သအူဲ့ကဟာလေးလုပ်လိုက်ပါလို့စင်ကာလေးဆိုလို့ရှိရင်မရယ်သူတို့ကမိသားစုမရှိဘူးဆိုရင်အဲသူတို့တစ်ခုခုဆိုရင်ဘသူပေးမလဲပေါ့ဘသူပေးမလဲအဲ့ခါကျရင်သူတို့ကမိသားစုရှိတဲ့လူကတော့အဲကိုသားသမီးမလို့ယောက်ျားရှိလို့မိန်းမရှိလို့ဆိုမိသားစုမရှိတဲ့လူကျတော့ဘသူပေးမလဲအဲ့ခါကျရင်သူတို့ကမတန်ဘူးပေါ့နော်ထားရတာဆိုတော့အဲ့ခါကျရင်သူတို့ကပြောရတာပေါ့နော်ဒီဟာထားလိုက်ရင်တည်သွားဖို့ထားတာမဟုတ်ဘူးတည်သွားဖို့သူများပေးဖို့ထားတာမဟုတ်ဘူးကိုရဲ့ retirement တ plan တပဲရားမကိုစုထ plan ားတဟာုတ်အဲ့ခါကျရင်ကိုလုံးမရှိဘူးလို့လုံးမယ်ဆိုတချို့တနည်းတို့ဟိုခရီးတွေပါတွေတွားရင်မရင်ဒီယူရိုတွေပါတွေအဲ့လိုမျိုးတွေဆိုလို့ရှိရင်အသက်ကြီးတယ်တချို့ဖိုးကြီးဖွားကြီးတယ်အသက်80 80ကြီးတွေအလုပ်လုပ်နေတာအဲ့လိုမျိုးကြရင်ကိုလုံးမလုံးနိုင်ဘူးလို့လုံးမလဲဆိုအဲ့ဒီ concept နဟုဲ့တ်တယ်ဟုတ customer ်ကိတုယ်ပြောပေါ့နော်မโอเคโอเคပါရှင်ဟုတ်ဟုတ်ဟုတ်ကဲ့ရှင်မဟုတ်ဟုတ် share ပေးတာကျေးဇူးတင်ပါတယ်မโอเคပါโอเคဟုတ်ပါဟုတ်ဟုတ်ညီမလေးတို့ရောညီမလေးနဲ့မမနောက်တစ်ယောက်နဲ့မအသေးဆိုတော့ပြောစရာတိတ်ဘာမှမရှိသေးဘူဟုတ်ရတယ်မဘာမှးမဖြစ်များဘပောြောဘောတဲ့မပါပဲဘောဘောပါပဲနားထောင်မမမမသိများချပြင်ောတတာဲ့တို့လေ knowledge းချင်တတွာေတပို့ဲလေနးားလို့ထရောင်တပယ်ါမဟုတ်မဟဟွုာတ်ပဲလေဘောဘောပါပါပဲမမသိချင်တာတို့ဘာလို့ဆိုလဲမေးခွင့်ပြောမေးလို့ရတယ်ဘာမှမဖြစ်ဘူးစိတ်ထဲမှာလေအမကို pressure ကြီးမထားနဲ့ဘာမှမဖြစ်ဘူးမလုံရင်းနဲ့တည်သွားလိမ့်မယ်မโอเคပါဟုတ်အခုကမေးဖို့ဟာလည်းတိတိကျကျကကနနောက်ကိုမသိသေးတဲ့အခါကျတော့လေဘယ်ကနေစပြီးဘာကိုမေးရမှန်းလည်းမသိသေးဘူးဖြစ်နေတာပေါ့နော်ဟုတ်အကခဲ့ုအမခန့်နဲ့ပတ်သက်လို့ကဟိုဒီနားမှာကြားအဲ့လိုမျိုးလုပ်နေတာဟိုလားကြာပြီလာတိုင်းလာပြီကောက်ကြတာတို့ဘာတို့ဟုတ်ကဲ့မအဲ့လိုမျိုးလားပေါ့ငါပြန်ထုတ်မလို့တို့ဘာတို့အဲ့လိုမျိုးတွေတော့ပြောနေကြကြားတယ်ဘယ်ဟာဟိုသူလာတိုင်းလာပြီးတော့လာစဉ်အဲ့လိုမျိုးတောင်းကနန်းသွင်းရတဲ့ဥစ္စာတွေကိုပြောတယ်ဟုတ်ကဲ့မဟုတ်တချို့ကုမ္ပဏီကျတော့သူကဟိုပါပေါ့နော် local company ဆိုသိပ်မကြဘူးမယ်ဘဒလာချင်းကောက်ပေးတာလို့ရှဟိုတတ်ာပေတါ့ယ်ဟုတ်တယ်6မှာတော့တစ်နှစ်တစ်ခါတော့6လတစ်ခါတော့3လတစ်ခါတော့ပေါ့မှာအဲ့လိုမျိုးမှာဟိုအရင် pressure မထားပါနဲ့မလုပ်ရင်းနဲ့တည်သွားလိမ့်မယ်ပေါ့နော်ခုဒီဟိုဟာတွေကကျတော့အဲ့ local company ဒီကလည်းအခုဒီကျွန်တော်ရှိကလုပ်တဲ့ပုံစံမျိုးတိုင်းနေရောတူလားသူတို့လုပ်ဘတယ်လိုာမျိုးလဲမှာ local company တွေကအာမခံဟုတ်ကဲ့မ local company တွေကလုပ်တဲ့အာမခံဆိုတာကလည်းကျွန်တော်တို့ဒီ chap ကလုပ်တဲ့အာမခံပြီးတဲ့ဥစ္စာတွေနဲ့တူလားသဘောတရားတော့တူတယ်မှာဒါပေမဲ့နည်းနည်းလေးတော့ product မှာတော့တချို့ရဲ့ product ဟိုပါပေါ့အာသာကျန်တဲ့လူတွေရဲ့အကြိုက်ပေါ့နည်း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 လေးတော့ကွာတယ်မှာဟိုဒါပေမဲ့အကာအကွယ်ရဲ့သဘောကတော့အတူတူပဲအကာအကွယ်ရဲ့သဘောကတော့အကုန်လုံးက company တစ်ခုတစ်ခုအားလုံးဒီအားလုံးတို့လူတွေတို့အကာအကွယ်ပဲပေါ့မှာရယ်ဒါပေမဲ့ product ပေါ်မူတည်ပြီးမှာသူတို့ makeup တွေကြိုက်တယ်ဆိုရင်မမ Maybelline ကြိုက်တယ်တယောက်က L'Oreal ကြိုက်တယ်တယောက်က Bobbi Brown ကြိုက်တယ်အဲ့လိုသဘောပေါ့သူကြိုက်တဲ့ဟာပေါ်မှာမူတည်ပြီးတော့နည်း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 ကိုသူကြိုက်တဲ့ဟာသူကောင်းတယ်ဖြစ်သွားတာပေါ့နော်အဲ့လိုလေးတော့ကွာတာပေါ့မှာဟုတ်ကဲ့ပါဟုတ်ဟုတ်ဒါပေမဲ့ဟိုနိုင်ငံခြားကုမ္ပဏီရဲ့အားသာချက်ကြတော့မှရယ်ဒီဘယ်လိုပြောဟုမတ်လဲအမြဲသူတတမ်ိးုတ့ော့ဒဒါါတဝောန်င်ကြမီးှတော့ intention အောင်လုပ်လုပ်နေပါဟုတ်ဟုတ်ဒါတောင်မှဒီသူတို့ဟိုဘယ်လိုပြောမလဲ international ရဲ့ပုံစံနဲ့ဒီမှာရောင်းနေတာမဟုတ်ဘူးလေဒီပမာပြည်ကဒီပမာအစိုးရရဲ့လုပ်ပေးထားတဲ့ပုံစံနဲ့ကိုသူတို့ကဝင်ရောက်သွားနေရတာအဲ့လိုမျိုးတော့ရှိတာပေါ့မှဟုတ်ခုနတယောက်ဝင်လာတယ်ဘယ်သူဝင်လာလဲမသိဘူး Zoom user ဆိုတာဘယ်သူလဲဟင်ညီမလေးကြီးတယောက်ကဘယ်သူวะလဲအစ်စ်ဝင်လာတာအစ်စ်ဝင်လာတာဘယ်သူလဲဟင်แม่แม่มาเปล่าแม่แม่มาบ่าวขึ้นเลยลูกยิมาลิดาโอแคมเราเล็กขึ้นไปบ่าเนาะมารู้จักเราบดุมาไม่ติดขึ้นเลยลูกดิอืม
ဟုတ်ပါတယ်ဟုတ်မညီမလေးဖြူဖြူဆိုတော့ဗာပြောချင်တာရှိသေးတယ်ညီမအမဟိုဟာနားထောင်တင်လာလို့ရေညီမလေပြီးးတကော့အမရန်ကုန်မဲနော်ငုံမဲမှာဟုတ်တယ်ရန်ကုန်မဲပြီးတော့အမဒီနေ့တယောက်သွားတာလေအမဟုတ်သူ့ကိုတော့အမက you are trying နာပေါ့အမရဟုတ်ကဲ you are trying ပဲမဲ့ hospitalization ကြတော့သူက5,000လောက်နဲ့စမယ်ဆိုပြီးညီမ5,000နဲ့စခိုင်းရတယ်စပြီးတဲ့အချိန်မှာသူကဘာပြောလဲဆိုတော့ဆေးရုံမဟုတ်ဘဲနဲ့သူကဆေးကန်းတက်တိုင်းနဲ့လိုချင်တာတဲ့အမကြီးဟုတ်ကဲနဆေးရုံကတစ်နှစ်မှတစ်ခါလောက်ပဲတက်ရတာတဲ့အဲ့တော့ဆေးကန်းတွေဘာကြီးကခဏခဏသွားရတယ်ဆိုတော့တဲ့အဲ့ဟာကိုလည်းသူကလိုချင်တယ်တဲ့လို့ဆိုတော့ညီမဘလို့ရှင်းရမှန်းတော့မသိတော့သူကဟောလားဘာလုပ်လို့လဲညီမလေးသူကအမဟိုလေ operation executive အမရသူတိုးဟိုဘော transportation company ရအမသူက operation executive manager ပေါ့ဟုတ်ငွေရောဘယ်လောက်ရှိတယ်ညီမလေးအမမ7သိန်းလောက်ရတယ်မှန်ချေရအောင်သူကစိတ်ကခဏခဏသွားတယ်ဆိုလို့ရှိရင်သူကကျန်းမာရေကိုကောင်းနေလားအောင်နေမှာသူကလူပြိုကြီးကျမ်းမာရေကဘာမှမဖြစ်ဘူးသူကတခြားလူတွေကလာပြီးတော့သူတို့စီ marketing sell နေပေါ့အမရယ်ဟုတ်တဲ့နဲ့အချိန်မှာအဲ့ဒီစေယုံစေကံပြတဲ့ဇယိတ်တွေပါပါတယ်ပေါ့နော်အဲ့နဲ့ညီမကပြောတယ်စေယုံစေကံပြတဲ့ဇယိတ်ဆိုရင်တော့ညီမတို့ယူရမှာမပါဘူးစေယုံပဲတက်လို့ရမယ်စေယုံဟစုေတ်ကကံဲ့အော်စေကံဆိုရင်အကုန်နောက်မပြောရရမယ်ပေါ့နော်အဲ့လိုဝယ်ဖို့လဲသူကမယ်မဝယ်ဘဲနဲ့ဒီဟာကိုပဲသူကထည့်ပေးလို့ရမလားဆိုပြီးတော့တချို့ကြတော့လေတမင်ကိုလေတချို့ကြတော့လေတမင်ကိုမရတဲ့ဟာမျိုးအကြောင်းပြတဲ့ဟာမျိုးလည်းရှိရပါတော့ဟိုတခုခုသူမဝယ်ခြင်းတဲ့အတွက်ကိုမရှိနိုင်တဲ့ဟာကိုတခုခုပြောတာလည်းရှိတယ်ဒီမှာလေးခဏလေးနော်ဖေးကဖုန်းလည်းမသိဝင်လာလို့ခဏလေးနော်မဟုတ်ဘူးမတိရာဟိုကဗာလဲဟိုမှာမေးထားတဲ့ဥစ္စာ OBD onboarding training ကို26ရက်အေးလုပ်မယ်ဆိုရင်အဆင်ပြေသားလို့မေးထားတယ် okay တယ်မလားကျူဟုတ်ညီမလေးပြောပါအောင် sorry ဒီမှာဖုန်းကလည်းလာတယ်ပြီးတော့ဒီဘက်က message လည်းဝင်လာလို့လေမအဲ့ဒါဆိုတော့ယူရကတော့လုံးဝမရနိုင်ဘူးเนาะမစေးစည်းကံယူရခကုတော့စေမးရနိုင်ဘူးညီမလေးနောက်တစ်ခုကလေနောက်တစ်ခုကသူ့ကိုကြတော့အမားတို့ဆိုလို့ရှိရင်တော့ဘယ်လိုပြောလဲဆိုတော့ तू မရနိုင်တဲ့ဟာတွေကိုအရင်ကြီးပြောလို့ရှိရင်ဒီ company တစ်ခုနဲ့တစ်ခုကဟို product ပုံမှာမူတည်ပြီးတော့နည်းနည်းလေးတွေတချို့ဟာလေးတွေကကွာတယ်ပေါ့နော်မတူသူများတကုတ် product background နဲ့သူများဟာမကောင်းလဲပြောတာမဟုတ်ဘူးဒါပေမဲ့သူ့အကြိုက်နဲ့သူအသာချက်ကလေးတွေကတစ်ခုနဲ့တစ်ခုမတူဘော့ညီမလေးရဲ့ဥမာဟိုအမတို့လူချင်းချင်းပေါင်းတယ်လို့ပေါ့နော်အမရဲ့ကောင်းတာကြီးပဲလူချင်းလို့မရဘူးအမကမကောင်းတာလည်းရှိရဲဆိုးတာလည်းရှိရဲအကုန်လုံးကတယောက်တစ်မျိုးစီအသာချက်ရှိရဲအားနည်းချက်ရှိရဲပေါ့အဲ့လိုမျိုးဆိုတော့ဒီဟာမှာလဲကျမတို့ product မှာလဲရတာရှိရဲရတာတော့ဘာတွေကျမတို့အမတို့ဟိုစေစမ်းမရဲ့တဘောကတော့အာသာချက်ကိုတော့အဓိကတော့ပို့ပြောရတာပေါ့ဘာတွေရှိတယ်ကိုယ့်ရဲ့အာသာချက်မှာဘာလိုမျိုးတွေဘာတွေလုပ်လို့ရတယ်ဘယ်လိုမျိုးပတ်စံစုလို့ရတယ်တစ်ဖက်ကလည်းငွေအပိုဆိုလို့ရှိရင်တစ်ခါဘယ်လိုထည့်ထားရင်ဘယ်လိုမျိုးအကာအကွယ်တွေပြန်ထုတ်ပြီးဆိုရင်များများများတဲ့ဟာကိုဘယ်လိုဟိုကလိန်းလို့ရတယ်ပေါ့နော်စသဖြင့်အဲ့လိုဟာမျိုးတွေတော့ပြောလို့ရတာပေါ့ညီမလေးရဲ့အမေကိုကမရှိတဲ့ဟာကြတော့လေမရှိတဲ့ဟာကြတော့လေကိုက
ခုနပြောသလိုပေါ့ကုမ္ပဏီတစ်ခုနဲ့တစ်ခုကကိုအားသာချက်လေးလေးကွာတယ်တစ်ခုနဲ့တစ်ခုကမတူဘူးသူ့အကြိုက်နဲ့သူအဲ့လိုမျိုးလေးပဲညီမကတော့ဒါညီမကိုယ်တိုင်လည်းဒါတကယ်ကြိုက်တဲ့အတွက်ကိုဒီအလုပ်ကိုဒီအကာအကွယ်ကိုရစေချင်လို့ပြောပြပေးတာပေါ့ကိုကိုယ်တိုင်တကယ်ကြိုက်တဲ့အတွက်ကိုဟိုလေကိုကသူ့ရောင်းချင်လို့ဆိုရင်တော့ပြောရနေနဲ့ခက်တယ်လေကိုတကယ်ကြိုက်နေတဲ့ဟာဖြစ်တဲ့အတွက်ကိုဘာတွေပါတဲ့အတွက်ကိုကိုအရင်ကြိုက်တယ်ပေါ့ဒီထည့်ရတဲ့ဟာလည်းနည်းတယ်အကာအကွယ်လည်းများများရတယ်အဲ့အတွက်ကိုညီမဒါကိုကျမဒါကိုကြိုက်တဲ့အတွက်ကိုကိုတို့ဒါကိုအတိမိတ်ဆွေနေတယ်ပြောပေးတာပြီးတော့အဲ့လိုတော့ဘယ်လိုပြောကိုပြောတဲ့လူရဲ့ဟိုကလည်းလိုတာပေါ့နော်ပြောတဲ့လူရဲ့ပုံစံလည်းလိုတယ်ကိုကအဲ့ခါကျရင်ဟိုအမဟိုခံလဲပြောသလိုပေါ့မရေတရဲနဲ့ပြောရင်တို့ကပုံနင်းတယ်ကိုပြောတော့လေခက်တီတီနဲ့ပြောယုံယုံကြည်ကြည်နဲ့ပြောပြီးလို့ရှိရင်အတန်ရဲ့တုံးမှာဟို energy တို့ emotion တို့ထည့်ပြောရတယ်လေအတန်မှာဟုတ်ပြတ်တက်လာပြီခုန line ကြပါလို့ညီမလေးပြောပါဦး line ခုနကြပါလို့ဟုတ်ဟုတ်ဟုတ်မအဲ့ဒါဆိုကိုကိုပြောတဲ့လူရဲ့ပြောတဲ့လူရဲ့ပြောတဲ့အသုံးနှုန်းတို့ပြောတဲ့ယုံကြည်မှုတို့နောက်ပြီးတော့အမပြောသလိုပေါ့ကိုယ့်ရဲ့အတန်အတက်ကြတွေတုံးတွေ energy တွေအဲ့ဒီ emotion တွေအဲ့ဒါတွေလည်းလိုတယ်ညီမလေးရဲ့ကိုကပြောပြီးတော့အမတို့ကအယောင်သမားဖြစ်နေအယောင်သမားအေးနေအယောင်သမားအေးနေတယ်ဆိုလို့ရှိရင်လည်းတို့ကရင်ထဲမရောက်ဘူးပေါ့နော်အဲ့လိုဟာမျိုးလေးတွေလည်းကိုကပြောအဲ့ဒါတော့အဓိကပြောရင်ပြောရင်နဲ့မှရဲသွားတာအမတို့လည်းစသချင်းတော့မပြောရဲတော့ဟိုအသေးကြီးပဲအတန်အငြိမ်ပဲပေါ့နောက်ပိုင်းပြောရင်နဲ့မှဘယ်အချိန်ကျရင်ဘယ်လိုပြောရမလဲဘယ်အချိန်ကျရင်ဘယ်လိုပုံစံနဲ့ပြောရမယ်ဆိုတဲ့ဟာဖြစ်လာတာပေါ့နော်အဲ့လိုမျိုးညီမလေးဟုတ်ကဲ့ပါဟုတ်ကဲ့ပါဆက်ပြီး train ကြုံမယ်မော။အမေဘာဖြစ်ဘူးညီမလေးပြောတာပြောအစပိုင်းကတော့လေအမတို့ကလေရှင်းရှင်းပြောရင်လေဟိုဘယ်လိုပြောလဲလေ့ကျင့်နေတဲ့အချိန်ဒီလားလေ့ကျင့်နေတဲ့အချိန်ဓာတ်သွင်းနေတဲ့အချိန်ပေါ့နော်အဲ့တော့ तू ကဝဲတာမွဲတာကိုယ့်လုံးမဟုတ်ဘူးကိုယ့်လုံးကများများပြောပြောရင်ပြောရင်နဲ့မှတယောက်ကပြောလိုက်အဲ့ပြောရတဲ့ဟာကိုဟိုဘယ်လိုပြောကိုကတော့စိတ်မကောင်းဘူးပေါ့နော်တခါကျလေကိုကရောင်းကျင်တာပေါ့သူတို့ဝယ်မယ်ပြောပြီးတော့အမတို့ဆိုခဏခဏဖြစ်တယ် form တွေဘာတွေဖြစ်အကုန်လုံးဖြစ်ပြီးတော့မှမတင်ရတာတို့ယောက်ျားသဘောမတူတာတို့ပြီးငွေမသွင်းတော့တာတို့ဒီလုံးလုံးအရာဒီဟာတော့ကြုံမှာပဲပေါ့နော်ဒါပေမဲ့ဘာမှမဖြစ်နဲ့ဒီတယောက် no ပါလဲဘာမှဖြစ်ဘူးကိုယ့်အလုပ်ကိုလုပ်တာကိုယ့်အလုပ်ကိုလုပ်တာဆိုရင်နောက်ပိုင်းကျလို့ရှိရင်သူတို့လူရင်အတွက်အများကြီးရောင်းပြီးပြီဆိုရင်ဘာဖြစ်သွားလဲဆိုတော့လေကိုကလေကိုယ့်တယောက်ကတခုပြောတော့မယ်ဆိုရင်ကိုကကြိုတိတယ်အလိုလို sense ကတိတယ်တိလို့ရှိရင် तू ဘာဒါနဲ့ပြောတော့မယ်ဆိုရင်ကိုဘာနဲ့သူ့ကိုကြိုပြီးတော့ကာထားမလဲဘယ်စကားပြောတော့မယ်ဥမာ inflation ကို तू ပြောတော့မယ်ဆိုလဲကိုတိတယ် inflation ကို तू ပြောတော့မယ်ဆိုရင်ဘာနဲ့ကြိုကာမလဲဘာနဲ့ကြိုပိတ်မလဲပေါ့အဲ့လိုသွားလာအဲ့ဒါဆိုရင်ညီမလေးနောက်ပိုင်း AC ဖြစ်သွားပြီကဲပါမဟုတ်ကဲ့ပါမဆီယာအားတွေ motivate ရေးလာဟောရဟုတ်ဘူးဟောဖြစ်တာအမတို့လည်းအစအဓိကလေမကြောက်နဲ့ဒီလားဒီ FA တွေ financial advisor တွေဝင်လာပြီဆိုရင်တချို့လေတော်တော်များများနောက်ဆုံးသွားတယ်ဆိုတာအဓိကကသူတို့ကအလွယ်တကူစိတ်တက်ကြသွားတယ်ပြီးရင်လူရဲ့ no ကိုကြောက်တာမဝယ်ဘူးလို့မထားဘူးလို့ယောက်ျားနဲ့တိုင်ပင်လိုက်ဦးမယ်လို့ပြန်ပြောမယ်နော်လို့အဲ့လိုမျိုးပေါ့နော်အဲ့ဒါကိုကြောက်တာအဲ့ဒီဟာကိုကြောက်တဲ့အတွက်ကိုလူတွေကမပြောရဲဘူးမရှင်းရဲဘူးအဲ့မရှင်းရဲဖြစ်နေတော့ကြာကရောင်းလို့မရပါဘူးသူတွေလုံးလို့ရတယ်မရပါဘူးဆိုရင်မကြောက်တော့အဓိကဘာမှဖြစ်နေကိစ္စဖြစ်ဘူး तू မရှင်းလိုက်အေးဆေးပဲလေအမတို့စကားပြောလို့ရတယ်တိုင်ပင်လို့ရတယ်ပြန်ပြောလို့ရတယ်ပြီးရင်ရုပ်ကိုခေါ်လို့ရတယ်နောက်ဟိုတယ်ပွဲကြီးတွေဖိတ်ရင်လည်းဖိတ်ပြီးတော့ရောင်းလို့ရတယ်ဆိုအေးဆေးပဲ तू ဝယ်တာမဝယ်တာဘာမှဖြစ်ဘူးကိုကကိုလေ့ကျင့်နေတာပေါ့နော်အဲ့လိုစိတ်ပဲထားညီမလေးတယ်ဟုတ်တယ်မအဲ့လိုပဲအားထည့်ပြီးတော့ဆက်သွားနေတယ်မလေးကပြီးတော့လေညီမလေးတို့ကြတော့ဟိုလာရင်ဟိုအက်ဥစားပေါ့နော် financial advisor ပဲလိုက် leader ကိုသွားပြီလား FA ပဲမလီဒါမရောက်သေးဘူးမလီဒါမရောက်သေးဆိုတော့ sales call ရှိပြီလားလုံးဝမရှိသေးတာလားညီမလေးဒီမညီမဟိုလာပြီးခဲ့တဲ့နှစ်ကဆိုရင်မ100နီးပါးလောက်ရှိတယ်မညီမလေးကဆို leader ကိုသွားတာလားမသွားတာမဟုတ်မပြည့်တာပြေကန်နေလိုက်လွတ်သွားလိုက်ပြေကန်နေလိုက်လွတ်သွားလိုက်မျိုးစရာကြီးအခုတော့ဘယ်လောက်လို့အခု3လအတွင်းဆိုဘယ်လောက်ရှိပြီလဲညီမလေးအခုကမှဇန်နဝါရီကပြန်ဆမှာပေါ့နော်မှဇန်နဝါရီကဟိုဟာမောက်တခါပြောရဲလေသိန်း20တယောက်ကဟိုတိုင်းရိုက်ဟော်မုန်းနဲ့ကျသွားတယ်ဇန်နဝါရီမှာ2 case တင်တယ်မှာရာ6ဟော်မုန်းမြင့်လို့ဆိုပြီးတော့ decline ဖြစ်တော့မရဘူးနောက်တစ် case ကကျတော့10သိန်းတစ် case အဲ့ဒါရတယ်ဇန်နဝါရီမှာအခုက February အတွက် try နေတာမှာအဲ့ဆိုရင် January ရဲ့ February ရဲ့ March ရဲ့3လပေါင်းလို့82သိန်းရရင်လည်း AC ပဲလေညီမလေးအကယ်၍အဲ့ဒါကြောင့်မဒီလားအကယ်၍မမီလိုက်ဘူးဆိုရင်လည်းစိတ်မညစ်နဲ့ပေါ့နော်အခု January ဟာဥမာ January February March မှာမမီလိုက်ဘူးဆိုရင်လည်း February March April 3လပေါင်းလိုက်လို့82သိန်းပြည့်ရင်လည်းရတာပဲလေနောက်တစ်ခုကလေအမလီဒါကိုသွားစီချင်တယ်သွားစီချင်တယ်ဆိုတာလေဟုတ်သွားအမဘာလို့သွားစီချင်လဲဆိုတော့တချို့ကြတော့ဘယ်လိုတွေးလဲဆိုတော့ तू မလုံနိုင်ပါဆိုလို့ဟိုတီးမို့မရန်နိုင်ပါဆိုလို့အကြည့်နိုင်ပါဆိုလို့ဆိုတော့ leader ရဲ့သဘောကညီမလေးရဲ့ကိုယ်တိုင်လဲရောင်းကိုဘယ်လိုလုပ်ခဲ့ရဲဆိုတဲ့ဟာကိုလဲကိုယ့်ရဲ့
တီးမို့လဲ sharing လုပ်ပေးသူတို့လည်းပြန်ကူညီပေးအဲ့လိုသွားတာပေါ့နော်နောက်တစ်ခုကကြာဘာရှိလဲဆိုတော့လူတွေရဲ့သဘောကဘာရှိလဲဆိုတော့ရသွားဖြစ်ပေါ့နော်ဟိုလူတွေရဲ့စိတ်ကယာတူးကြိုက်တယ်ယာတူးကြိုက်တော့ကိုကတခါလေကြာလို့ရှိရင်အမအမကနေပြီးတော့တခုခုပေါ့နော်ဒီလောက်ကိုဘလို့ကောင်းနေဘလို့ထားတဲ့နေဘလို့ဘာဖြစ်တယ်ညာဖြစ်တယ်ဆိုအမဘလို့ပြောပြောအမတို့ဒီ CEO ရဲ့ impression ကိုမမိဘူး CEO ရဲ့ impression ကိုမမိဘူးအဲ့လိုမျိုးဆိုတော့လူတွေရဲ့စိတ်ကအဲ့ခါကြလို့ရှိရင်ကိုကကိုဝယ်မဲ့လူကရိုးရိုး FA ပါ financial advisor အခုမှ join တာပါဆိုတာအထက်ကို agency leader ပါ SAM ပါ DM ပါဆိုလို့ရှိရင်ကိုအလိုလို तू ကဟိုကိုဘာမှမလုပ်ခင်နေရ तू ကအလိုလိုအထင်ကြီးနေပြီအဲ့အထင်ကြီးနေပြီဆိုတော့အဲ့ဒီဟာနဲ့ကိုပြပြီးရောင်းလို့ရတယ်ဆိုတော့အမတခါကြလို့ရှိရင် leader ကိုသွားစီခြင်းနဲ့ဆိုတော့ဟို team လဲလို့တစ်ဖက်ကလည်းဟိုအမတို့ဟောပါတော့အောက်ကနေ FA ဘောကတော့ကြတော့အရန်ကိုလူတယောက်တယောက်ရဖို့ကုတ်ကတ်ပြီးတော့အရန်ပင်မန်းပြီးတော့တက်ရတယ်လीအတိခုဘောကုတ်ကတ်တွဲဖက်ပြီးတော့တက်ရတယ်လို့ပဲဟိုဟာကြတော့အပေါ်ရောက်သွားပြီဆိုရင်ဟိုကိုပါကြောင့်လုပ်တယ်ဘလို့ဘလို့နဲ့ဆိုတော့တတလေးတကြူနဲ့ပဲဖြစ်ဖြစ်လက်နဲ့ပဲဖြစ်ဖြစ်ကောက်ပြီးခူးလိုက်အောင်မယ်အရန်မပင်မန်းအောင်ဆိုအဓိကအဲ့ဒါကြောင့် team နဲ့သွား leader နဲ့သွားတစ်ဖက်က team ကိုလည်းကူညီတစ်ဖက်ကလည်းဒီမကူညီတဲ့ကို individual sales မှာလည်းရတယ် team မှာလည်းရတယ်နောက်တစ်ခါလူ impression အဖြစ်လည်းကိုသည် yoyo fa မဟုတ်ဘူးဥမာ am ဖြစ်နေပြီ sam ဖြစ်နေပြီဆို impression တားတယ်အဲ့တဘောမလို့ယာတူးပြပြီးရောင်းခိုင်းတဲ့တဘောပေါ့နော်အဲ့လိုမျိုးညမလေးအဲ့ဒါကြောင့်အဲ့ဒါလည်းအားထည့်နေတာမှားရပြစ်မှာပြစ်မှာပါညီမလေးဟောဖြစ်တယ်ဟိုစိတ်ကိုရမ်းမပူနဲ့ကိုတခုလုတ်ပြီဆိုလို့ရှင်လေလုံးဝဒီ focus ကိုဒါကိုထားလိုက်ထားပြီးငါရအောင်သွားမယ်ဘသူတွေကိုရအောင်ရောင်းမယ်ဟိုဒီတဆင့်ကိုဘလို့သွားမယ်အဲ့ဒါလေးပဲထဲထားထဲထိုင်သူကသူပြစ်သွားအောင်ဟုတ်ပါမှာဟုတ်ကဲ့ပါအခုကမာယာညီမကျတော့ Monday to Saturday ကအလုပ်တက်ရတယ်မာယာအဲ့ဒါကျတော့9 to 5အပြည့်ဆိုတော့ညီမမှာတနင်္ဂနွေတစ်ရက်ပဲရှိတဲ့အချိန်ကညီမလေးအလုပ်ကဘာလုပ်လဲမာကဟိုဟာလေးမှာတုတ်စည်းလေးမှာပိတ်ညပုံပိတ်မှာညီမက marketing မှာလုပ်တယ်မှာဟုတ်ဩအဲ့ဒါဆိုတော့အဲ့လိုအဲ့နေရာတွေမှာ presentation တွေပါအကူအညီတောင်းလို့မရဘူးလားအဲ့နေရာဆို site owner တွေကိုပြောရလားမှာ company တွေကိုပြောရလား company တွေကိုလေကိုကဥမာကိုက marketing manager ဆိုရင်ကိုမှာအသိမိတ်ဆွေတွေရှိတယ်ဆိုလို့ရှိရင်ကိုကထားပါတော့သူကျမရှင်တို့ကိုလာရောင်းချင်လို့ appointment လေးပေးပါနော်ဆိုတော့ပေးမှာမဟုတ်ဘူးလေအဲ့ကျမတို့ဒီဟိုပါပေါ့နော် second business အနေနဲ့ join ထားတဲ့ American company ကအခုဆိုလို့ရှိရင်ဒီမြန်မာမှာ crisis ရောဘာရောဒီမြန်မာကလေးတွေရဲ့ပညာရေးတွေအဲ့လိုမျိုးတွေအမျိုးစုံဖြစ်နေတဲ့အတွက်ကို sharing session လေးတွေလုပ်လုပ်ပေးနေတယ်ပေးနေတာဖြစ်တဲ့အတွက်ကိုအခုတို့ဒီ company ကလူတွေကိုလည်း knowledge sharing လေးကိုရစေချင်တယ်ရစေချင်တဲ့အတွက်ကိုညီမတို့ဒါလေးကိုဟို sharing လေးလုပ်ပေးချင်လို့ပါ appointment လေးပေးလို့ရလားဆိုလို့တောင်းလိုက်လေတောင်းလိုက်လို့ရတယ်ဆိုရင်ညီမလေး AC ပဲလေအဲ့ခါကျရင်တယောက်10သိန်းပဲဝယ်ဦးလူ9ယောက်6ယောက်ဆိုခဏလေးပြည့်တယ်လေညီမအဲ့ target ကိုညီမလည်း try နေလာမှကဲတို့အဲ့လိုမျိုးလို့ရတယ်ဆိုလို့ရှိရင် company ကို like ဝင်ပြီးတော့လေအဲ့ကျတော့မတို့ support တွေလည်းအများကြီးလိုတာပေါ့နော်လုပ်ပေးမှာပေါ့ညီမလေးကြိုပြောလေညီမလေးကြိုပြောကြိုပြောလို့ရှိရင်အမတို့အမပေါ့သူ့ရဲ့နဲ့သူဘယ်ဖွဲ့ဘယ်ဖွဲ့ဘယ်ဖွဲ့ဆိုအဲ့ဒါခဏလေးပြီးသွားတာလေနောက်တစ်ခုက appointment တောင်းလို့ရှိရင်လည်းအမတို့ကတောင်းတာဆိုလဲသိပြလားလူတွေရဲ့သဘောကလာရောက်ပြီဆိုလို့ရှိရင်အာမခံငါတို့ကိုချင်းချောက်ပြီးတော့မျိုးမျိုးပြောပြီးတော့ရောင်းတော့မယ်လို့သူကတွေးတာလေကိုပြောတဲ့အသုံးနှုံးနဲ့နောက်ဝင်တဲ့လူပေါ့နော်ညီမလေးအဲ့ဒီ company တစ်ခုခုဝင်ပြီဆိုရင်အဲ့ဒီဝင်တဲ့လူကလည်းဒီ company မှာတခုဟိုပါပေါ့ဆုံးဖြတ်နိုင်တဲ့လူဖြစ်မှအဆင်ပြေတာ哦မဟုတ်ရှင်အောက်ကလူသွားဝင်တော့လည်းအလကားပဲဆိုဒီ HR တို့တခုခုကြီးကြီးပိုင်းတို့ဘာတို့ပြီးကိုကပြောပြီဆိုတဲ့အားလည်းလေကိုကိုဒီအရန်အောင်မြင်နေတဲ့လူတယောက်ရဲ့စိတ်မျိုးနဲ့ပြောအဲ့လိုမဟုတ်ဘူးအခုမှစလုပ်တဲ့ဟာမျိုးမို့လို့လာမိတ်ဆက်ပေးခြင်းလို့ပါဆိုရတုံးနဲ့မပြောနဲ့အဲ့လိုပြောပြီးဆိုသူကနင်းတယ်အဲ့လိုမဟုတ်ဘူးကိုကတုံးနေရတဲ့လူတယောက်အနေနဲ့ကိုဒါသည်အရန်ကိုလိုအပ်တယ်ဟိုကိုလည်းအရန်ကြိုက်တယ်အရန်ကြိုက်တဲ့အတွက်ကိုဒီကျမတို့ company ကနေဘယ်လိုမျိုးတွေ sharing တွေလုပ်ပေးနေလို့အဲ့ဒါကြောင့်ဒီမှာလဲဟိုအကိုတို့ဆိုလို့ရှင်လဲဥမာဒီလို့ဆိုလဲလူတွေအများကြီးပေါ့နော်အဲ့ဒါကြောင့်လူတွေများများကိုဒီ knowledge လေးကိုရစေခြင်းတဲ့အတွက်ကို presentation လေးလာလုပ်ခြင်းလို့ knowledge sharing ပွဲလေးလာလုပ်ခြင်းလို့အဲ့လိုမျိုးပြောခြင်းပါလေအဲ့လေးထပ်ပြီးချွန်းကြည့်မယ်မအဲ့ဒါဆိုရင်ပုံမြန်တာပေါ့နော်ဒီတယောက်ချင်းကိုလိုက်ချင်းရတဲ့ဆိုင်အမားတို့ဟို9တကောင်ချင်းဖမ်းမယ်ဆိုကွန်ပစ်ပြီးဖမ်းလိုက်မြန်တယ်ပေါ့နော်ဟုတ်ပါလို့လုံးလုံးကြည့်နော်ညီမလေးဘာမှမဖြစ်ဘူးတစ်ဖက်ကအဲ့လိုလုံးမယ်ဆိုရင်လည်းလေတစ်ဖက်ကလေဟိုကိုယ့်ရဲ့ဟို branding ကလည်းအရေးကြီးတာပေါ့နော်ကိုယ်ကတစ်ဖက်ကလည်းလုပ်တယ်ဟိုသူတို့ကိုသွားပြောပြီဆိုလည်းလုံးဝ smart ကြပြီးတော့ဝတ်စားပြီးတော့တေသေးချာချာနဲ့အဲ့လိုမျိုးနဲ့သွားပေါ့နော်ဒီဒီလောက်တည်းရတဲ့ဘွား impression တအားအရေးကြီးတာဟိုအမတို့ဖျို့ပရဲရုံနဲ့ဆိုရင်အဲ့လိုသွားလို့မရဘူးပေါ့နော်အမဟုတ်ဘူးဟုတ်တယ်အမဆရာအပညာကြီးလည်းအများကြီးရပါတယ်အဲဒါကြောင့်နောက်ပိုင်းလေးလေးဟိုအမဟိုဟာဆို Zoom ဆိုလိုက် join အတင်းရို join ခြင်းလို့စောင့်နေရတဲ့ချိန်တော့ဟုတ်ဘူးခုနေ့ကလည်း join မလို့ဆိုပြီးတော့ဟိုလောက်မလို့ဆိုပြီးတော့လောက်ပေးထားပြီးတော့တနေ့လုံးမရမလားပြီးတော့ပုစီလေးပဲရှိတော့တော့သွားပြီး
တော့ကအသွင်လို့လည်းမရတော့ဘူးဖုန်းလည်းမရဘာမှလုပ်လို့မရတော့အဲ့နဲ့စိတ်ညစ်ပြီးတော့အဲ့နဲ့ဟိုမှာမဖြစ်တော့ဘူးမီးတနေကိုမလာလို့ပါဆိုပြောလိုက်ရတာပခြားါခြားပညီါမလေပးခြားါအဲ့ညလီမေတို့မှာဟိုဟာဖြစ်လေညီမလေးဟိုဟာလေပြီးွားလို့ရှိရင်လေအခုအမနဲ့စကားအမတို့ဒီ Zoom လေးလုပ်ပြီးွားပြီဆိုညီမလေးဟိုဟာပေါ့ prospect တွေခြားရေး prospect တွေခြားရေးလို့ရှိရင်ဟိုအမခံတိုင်းပြောသလိုပေါ့နော်ဒီတယောက်ချင်းကိုရောင်းဖို့အတွက်ဟို individual ရောင်းဖို့အတွက်မိသားစုလိုတငယ်ချင်းလှုပ်ခေါ်ကိုင်းပဲအင်းဒီနာချင်းပြီးလို့ရှိရင် social media ပေါ့နော် Facebook အဲ့ဒါကိုဟိုအကွက်ကလေးတွေခြားပြီးရေးပြီးရင်ဘသူတွေကသားသမီးရှိတယ်ဘသူတွေကဝင်ငွေကောင်းတယ်ဘသူကသားသမီးကိုအပူရှိအောင်မ single mother single father ဘသူတွေကကိုယ့် trust ရှိတယ်အဲ့ဒီဟာလေးတွေကိုပုံပြန်ထုတ်ပြီးတော့မှဟိုအဲ့ဒီဟာအရင်နဲ့လည်းညှိတယ်ကိုယ့်ကိုယ်လည်းအယုံကြည်ဆုံးဖြစ်တဲ့လူတွေအဲ့ဒါကိုယ့်ဈေးကွက်ပဲပေါ့နော်အဲ့ဒါတခါခွဲပြီးပြီဆိုလို့ရှိရင်ညီမလေးဟိုခေါင်းထဲမှာလေယူတခါကျအမတို့ကရုပ်တရက်ကြီးစဉ်းစားလို့မရအောင်မရတဲ့ခါကျတော့ကိုနဲ့အဲ့လိုအဖွဲ့အစည်းတွေတို့ယုံတို့ကုမ္ပဏီတို့ကျောင်းတို့အဲ့လိုဟာမျိုးကိုနဲ့ဘသူတွေနဲ့တိလဲပေါ့နော်ကိုတိတိမျှဟာတွေခြားရေးပြီးအဲ့ဒီမှာဆိုရင်ဒါဘသူရှိတယ်ဒီနေရာဝင်ညင်နေဆိုဘသူရှိတယ်ဥပမာ UMSCCI ဝင်ညင်နေဆိုဘသူရှိတယ်ဟိုကြီးနိုင်တဲ့မြကြီးကြီးကိုခြားရေးပြီးဆိုအေးဆေးပဲတနေ့တစ်ယောက်တနေ့ကိုတစ်ယောက်နှစ်ယောက်တစ်ယောက်နှစ်ယောက်ပုံမှန်ချိန်သွားချိန်သွားရင်မပေးလဲဘာမှဖြစ်ဘူးလေ तू မပေးပေမဲ့ကိုတောက်လျှောက်ဆက်နေတယ်တယောက်ပြီးနေဆက်တခုမဟုတ်တခုနဲ့အပတ်လည်သွားပြီဆိုညီမလေးအေးဆေးပဲဟဒီုတ်ဟိုပါအပွိုင်းမန့်တောင်းပြီဆိုတဲ့ခါကျရင်လေကိုကလုံးဝမလုပ်ဘူးတဲ့လူတရားကိုစန်တဝါးဝါးနဲ့မရဲတရဲတောင်းတဲ့ပုံစံမပြောနဲ့ကိုလုံးနေကြပုံစံရဲ့တုံးနေပဲလုံးနေကြလိုက်ရှင်းပေးနေတယ်ဒါလည်းကိုကလည်းအမဆိုလို့ရှိရင်လည်းအမအလုပ်တစ်ဖက်နဲ့ဆိုအားရမဟုတ်ဘူးပေါ့နော်အားရမဟုတ်ဘူးဒါပေမဲ့တရားဒီလိုအချိန်မှာတကယ်ကိုလူတွေခက်ခဲနေတာကြားတဲ့အတွက်ကိုဒီ volunteer သဘောမျိုးဒီအကာအကွယ်လူတွေရစေချင်တဲ့အတွက်သိစေချင်တဲ့အတွက်ကိုမတို့လည်းလုပ်ပေးနေတာအဲ့လိုမျိုးအပေါ်တုံးတယ်ပြောညင်ပါလေမဟုတ်မှာပြီးပြီမဟုတ်အဲ့ဒါလေးများများရရင်မစိုးဘူးလေအဲ့တစ်ဖွဲ့ဆိုညီမလေးတနေရာမှာနှစ်ယောက်နောက်အနည်းဆုံးနှစ်ယောက်သုံးယောက်ပဲရအောင် AC ပဲ MDRD ကလုံးဝအိတ်ပြီးတော့တောင်ဖြစ်တယ်ပါဟုတ်ပါသူပြနေပါတယ်မအဓိကလေဟိုမပြောရတာအဓိကလူတွေကတချို့ကလေကိုပြောလိုက်လို့ရှိရင်ကိုငင်းမလားလက်ခံမလားမသိဘူးဝယ်ပါမလားမသိဘူးသူတို့ပတ်စံရှိမှာမဟုတ်ဘူးသူတို့စိတ်မဝင်စားတော့ဘူးထင်နေဆိုအဲ့ဒါနဲ့မလုပ်လို့မရဘူးဖြစ်တာတကယ်တော့ဘာမှမတွေးနဲ့အကိစ္စမရှိဘူးကိုကကိုပတ်စံရချင်လို့သွားတာမဟုတ်ဘူးသူတို့သိစေချင်လို့သွားပြောပြတာရချင်လို့ဒါလေးပြောပြတာသူတို့ဝယ်လဲကိုရောင်းလိုက်မယ်မဝယ်လဲအေးဆေးပဲကိုပြောပြပေးတာအ ਨੇ ဆုံးတော့ညီမလေးဒီလုပ်တာသူတို့သိသွားတာဒီအမြတ်ပဲအဲ့လိုဝယ်တွေးအေးဆေးပဲဟုတ်တယ်ဟုတ်တယ်မဟုတ်ဟုတ်ညီမလေးဟုတ်ချက်မယ်ပါထားပါမယ်မအမရောက်လာတော့ပိုအားရှိပါရဲ့အမတညို့ီမကြတတော့ို့လေအဝင်အမတို့ကြတော့ဟိုဒီအသိတဲ့လူနဲ့လဲသွားတယ် page နဲ့လဲသွားတယ် page နဲ့ကြတော့ဘလို့လုပ်လဲဆိုဟုညတီ်မလေးရဲ့ဟိုအမ page ကိုလုံးစေချင်တယ်ပေါ့နော်အားလုံး page ကိုလုံးစေချင်တယ်ဘာလို့လုံးစေချင်လဲဆိုတော့ညီမလေးရဲ့အပြင်မှာသွားရှင်းပြပြီးသားလူတယောက်ကို customer တယောက် appointment တစ်ခုနဲ့အပြင်မှာသွားရှင်းပြရင်အမတို့တနေ့ကုန်အလုံးဆုံးရှင်းနိုင်လူ2ယောက်3ယောက်ဒီမိုင်းကုန်ပဲအရင်စကားပြောနိုင်4ယောက်ပေါ့နော်သူကအသုံးလေးယောက်ဒီမိုင်းကုန်ပဲပြတယောက်တစ်ယောက်ဒီလည်းအချိန်ပေးရတယ်ဘယ်တနေ့ရက်ဒီနေ့ရက်သွားတာဒီတက္ကစီကားတွေဟိုပါပေါ့နော်ဘာခေါ်လဲတက္ကစီကားတွေလည်းအများကြီးကုန်တယ်ပြီးကွာသွားပြီဆိုလို့ရှိရင်သူများကိုရောင်းဖို့သွားပြီးချင်းကပ်တာဖြစ်တဲ့အတွက်အမတို့အိပ်ပစံကိုရှင်းရမယ်လေဟိုဥမာကော်ဖီတိုက်ရမယ်မုတ်ကြွေးရမယ်ကိုရှင်းရတာသူကတယောက်တယောက်တွေ့ပြီဆိုအနည်းဆုံး1000ကျွဲ2000ဒီအောက်ထစ်ပဲတနေ့ကိုဆိုလို့ရှိရင်ညီမလေးဟုတ3်ယောပက်ါတွေ့မယ်ဆိုရင်လည်း5000 6000ဒီအောက်ထစ်ပဲအဲ့လိုသွားမှာလေတစ်ပြိုင်တည်းလည်းတွေ့လို့မရဘူးဆိုတော့ဟိုဟာကျတော့ page လေးလောက်ထားတယ်လောက်ထားပြီးရင် sponsor လေးတင်ထားလိုက်ဥမာ5ဒေါ်လာ10ဒေါ်လာတင်ထားလိုက်တင်ထားဆို5ဒေါ်လာ10ဒေါ်လာဆိုရင်လည်းသူတို့တွက်တဲ့ rate နဲ့ဆို2000ကျော်လောက်ပဲကျတယ်အဲ့မှာစိတ်ဝင်စားတဲ့လူလာမေးတယ်ဆိုရင်အဲ့လာမေးတဲ့လူကလာမေးတဲ့လူကိုကရအောင်ဟိုပါဖုန်းနဲ့ရှင်းလိုက်တယ်ဖုန်းနဲ့ကြာရင်အရင်အကုန်မရှင်းအောင်အကုန်ရှင်းသူတို့ကအကုန်ဘယ်လိုပြောမလဲသူ့ခေါင်းထဲမှာရှုပ်သွားပြီဆိုရင်ဒါစိတ်ဝင်စားတော့ဖုန်းနဲ့ကနည်းနည်းပဲရှင်းချင်းပြီးပြီဆိုမှအပြင်မှာချင်းဒါမှမဟုတ်ပွဲဖိတ်ဒါမှမဟုတ်ကုမ္ပဏီမှာရှင်းပေါ့အဲ့လိုမျိုးနဲ့ဆိုလဲအေးဆေးပဲလေညီမလေးအမကျတော့လေမသိတဲ့လူရောင်းရတာကိုကြိုက်တယ်ကိုကြိုက်ဆိုတော့မသိတဲ့လူကြတော့ကို့ကိုလည်းအထင်တကြီးနဲ့လေးလေးတစားနဲ့ဟိုဆက်ဆံနေပေါ့နော်ဆိုတော့အဲ့ခါကျတော့ကိုကသိတဲ့ဈေးကွက်လည်းရတယ်မသိတဲ့ဈေးကွက်လည်းရတော့အဆင်ပြေတယ်လို့မို့ရှိရင်တစ်ခါကျရင်လုံးဝသိတဲ့လူကြီးပဲရောင်းတာတစ်ခါကျရင်သိတဲ့လူကကုန်သွားတဲ့သဘောရှိရလေကုန်သွားပြီဆိုရင်မတို့ရောင်းစရာမရှိတော့ဘူးအဲ့ခါကျတော့ကိုကဟိုဟိုပေါ့မိတ်ဆွေအစ်တတွေထက်ရှားထက်ဖွဲ့ရဖြစ်တယ်ဆိုတော့အခုကျတော့သိတဲ့ဈေးကွက်ကိုတစ်မျိုးသွားမသိတဲ့ဈေးကွက်ကိုတစ်မျိုးသွားပြီးွားရင်ဂျားထဲမှာလည်းဟိုအတိမိတ်ဆွေတွေအသင်းအဖွဲ့တွေတင်နန်းတွေအဲ့လိုမျိုးတွေတက်ပြီးတော့ဒီ social ကိုကိုယ့်ရဲ့ဟိုပါပေါ့ network ကိုကြီးအောင်တဖြည်းဖြည်းချဲ့ချဲ့လာအဲ့ဒါဆိုအေးဆေးပဲလေညီမလေးဟုတ်ဒီအလုပ်တွေကညီမလေးရေမတို့ပန်းမင်ဆိုင်တယ်လို့ပေါ့နော်အချိန်တော့ယူရတာပေါ့ချက်ချင်းတခါတည်းဝန်းကနေကြီးသွားလို့မရဘူးသူ့အချိန်နဲ့သူအကုန်ပုံမှန်လေးလောက်သွားပြီဆိုရင်ဒါ3လ6လလောက်ဆိုရင်တညီတည်းလေးအကြီးဖြစ်သွားတာပေါ့အဲ့လိုမျိုးလေဟိုတစ်ဖက်ကလည်းပါ sales ကိုသွားတစ်ဖက်ကလည်း leader ကိုသွားဖို့လို့အဲ့မှာအမပြောသလိုပေါ့ယာတူးကြီးလာပြီဆိုရင်လူတွေရဲ့ impression ကကွာတယ်ကိုယူယူ FA လို့ပြောတဲ့အချိန်မှာ
ဆက်ဆံတဲ့ပုံစံနဲ့ငါကိုဒီဒီကုမ္ပဏီမှာတခုခုဖြစ်နေပြီဆိုတဲ့အချိန်ရဲ့ဆက်ဆံတဲ့ impression ကြီးအရန်กว่าတယ်ဒီမှာအဲ့ဒါကြောင့်ဒီမှာဘာချင်တာရအောင်ချာချာညီမလေးချချင်ာတာဒီလီဒါကိုလီဒါကိုကလည်းကောင်းကောင်းထဲမှာထားပြီးတော့လေတာဂက်ထားပြီးတော့နောက်တစ်ခါလီဒါကိုသွားပြီဆိုလို့ရှိရင်လည်းညီမလေးရအခုချိန်မှာလူတွေကအလုပ်တွေရှားတယ်လေအလုပ်တွေရှားရတဲ့အတွက်ဒါ second business တွေနဲ့သွားလို့ရတယ် income တွေဘယ်လိုရှားလို့ရတယ် training တွေဘယ်လိုရှိတယ်ဆိုရင်ကိုဘယ်လိုပြောမလဲဂျောင်းရတာဒီ business partner ဟိုပါပေါ့နော် business partner ခေါ်ရတာဒီဂျောင်းရတာထက်တောင်ပိုလွယ်သေးတယ်ပြောမယ်ဆိုရင်လေတယ်မမဟုတ်တယ်ညီမအမရအခုဖြစ်နေတာလေဒီအလုပ်ကလည်းလေလုံးဝဟိုအလုပ်မပေးဘူးညီမတို့တိလားကိုညုံနေလေလေသူကလေဟိုထွက်သွားမှကြောက်တာမမလေအဲ့ဒါဆိုလေတစ်ချိန်လုံးလေတအားကြီးချုပ်ကန်ထားတာပေါ့နော်အခွင့်ယူရင်လည်းယူပြန်ပြီအဲ့လိုမျိုးဆိုလေညီမကလေတနေ့ကနေတစ်ရက်တည်းကိုလှုပ်ရတာအရန်ကိုလေဟိုစိတ်ပင်ပန်းတယ်မမလေတိလားအဲ့လိုမျိုးကိုကလေစနေနေ့နေ့နှစ်ရက်လေးရရင်တော့မကိုအတွက်အဆင်ပြေတယ်ကိုကစနေလည်းအပြည့်အစင်ရတယ်ဆိုတော့ပွဲတွေဆိုရင်လည်းလေတအားဖိတ်ချင်တာဒါပေမဲ့လေလုတ်တိုင်းရတဲ့နင်းကိုနေမရှိဘူးအဲ့တော့ညီမမစနေနေ့ဆိုရင်လုတ်ပြန်လို့သိလားမမလေဒီနေ့ကလည်းနောက်ပိုင်းမှတော့ကိုယ့်ဟာကိုယ်ကြိုးစားပြီးလုပ်မယ်လေညီမလေးလူတွေရအောင်လုပ်ပြီးတော့ညီမနည်းနည်း try ကြည့်မယ်မမလေနော်ညီမလိုအပ်တာလေးညီမတို့တစ်ချက်လောက်အခုပေးပါအောင်ညီမအောင်လေဟုတ်ဟုတ်ညီမလေးညီမလေးဒီခုနပြောတဲ့ဒီအသင်းအဖွဲ့တွေပါလေဆိုလဲချနော်ညီမလေးလုပ်သိလားဟိုလေတခါကျရင်ဘာဖြစ်လို့ဆိုအခုဆိုရင်ဒီ insurance ကများလာပြီလေအမတို့ရုံးမှာဆိုလို့ရှိရင်လည်းကိုမသိတဲ့လူတွေတပုံကြီးပဲကိုကနေရာတနေရာကိုကိုသိတယ်ဆိုရင်ကိုဝင်မဝင်သူများဝင်သွားမှာပဲအမဟုတ်တယ်ဟုတ်တယ်အခုကျတော့ကလေးတွေចောင်းသွားလို့ရှင်လေဟိုအုံနောက်ထဲမှာကလေးအမေတွေတွေ့ရတယ်ရောင်းမယ်ဆိုတာအဲ့လိုဖြစ်အမចောင်းနေကြတော့မလုပ်လဲဆိုတော့လေကလေးအမေတွေဆိုလို့ရှင်လေဖိတ်စာလေးလုပ်သွားတယ်ညီမလေးရေဒီရုံးမှာပွဲရှိတဲ့ခောက်ဆိုရင်ဖိတ်စာလေးတဲသေးလေးတွေလေဟိုတကက်ကို3-500လောက်ပဲကြာတယ်စာအိတ်ကလေးနဲ့လှုပ်သွားတယ်လှုပ်သွားပြီးတော့ကလေးအမေတွေဆိုလို့ရှင်ညီမလေးရေဒါမတို့ဒါအမေရိကန်ကုမ္ပဏီကလုပ်တဲ့ပွဲလေးဒီကလေးရှိတဲ့မိဘတွေကိုပဲရွေးဖိတ်တာကလေးပညာရေးအတွက်ညီမစိတ်ဝင်စားရင်ဟိုလာလေ့လာဖို့အမဖိတ်တာပေါ့သူတို့ညီမကိုရောင်းချင်လို့ဖိတ်တာအမတို့ကုမ္ပဏီကပွဲလာခဲ့တော့ဆိုလာမှာမဟုတ်ဘူးဖိတ်ချင်လို့ဆိုပြီးတော့အဲ့လိုမျိုးပြောပြီးတော့ဖိတ်စာလေးနဲ့ဆိုရင် तू ဟို impression ကောင်းတယ်ပေါ့နော်အဲ့လိုမျိုးနဲ့ဖိတ်လိုက်လို့ तू လာလို့ तू စိတ်ဝင်စားသွားပြီဆိုရင်လည်းကြရတယ်ပေါ့ဟုတ်မဟုတ်အမဆိုရင်တော့အမဟိုဖိတ်စာလေးနဲ့သွားတယ်နောက်ပြီးတော့ကျောင်းနေမှာညီမလေးကျောင်းနေဒီ international school တွေမှာ founder တို့ကျောင်းအုပ်တို့နဲ့တည်တယ်ဆိုလည်းဝင်လို့ရတယ်လीပြပါမှာဟုတ်ပြပါဟုတ်ညီမလေးချရေးလိုက်နော်ပြီးွားရင်ချရေးချရေးပြီးွားရင်တက်တူပါပေါ့ဒီတစ်ပတ်ဒီနေ့ဘယ်သူစီဆက်မယ်နောက်နေ့ဘယ်သူစီဆက်မယ်ဘယ်သူစီဆက်မယ်ဆိုတဲ့ဟာကိုချတော့ညီမလေးဟုတ်ချရေးလာအများကြီးပဲမရှင်းနေတိုင်းဆက်တယ်မချချချညီမလေးချဖြစ်တယ်ချဟုတ်โอเคပါမဒီမှာလေနောက်ပိုင်းလဲမဟိုဟာညီမတို့ဟို product training လေးတွေပါလေလုပ်လို့ရရင်လည်းမလုပ်ပေးပါအောင်နော်နည်းနည်းပို့ပြီးတော့ဟိုအသေးစိတ်သိကျင်တာလေးတွေရှင်တိလို့ရအောင်လို့ပါမဟုတ်ညီမလေးဟုတ်လှုပ်ပေးမယ်ညီမလေးအခုကတော့အမလည်းလူပြန်စုနေရတယ်ပြန်အချိန်ယူနေရတဲ့အချိန်ဖြစ်နေလို့လေနောက်ပိုင်းလိုတဲ့ဟာဖြည်းဖြည်းချင်းအကုန်လုပ်သွားမယ်ညီမလေးစိတ်ချချကဲပါဟုတ်အဲ့ဆိုတခြားလူတွေလည်းနော်ညီမလေးရှင်ဟုတ်ဟုတ်ညီမလေးပါပြောလိုက်တာလေဟောဟိုညီမတို့ချက်ရောက်ပေးခြင်းကြတော့မမနဲ့ဟိုအဝင်ထွက်လို့မတွေ့တော့တာလေအဲ့ဒါကြောင့်ညီမတို့လည်းရောက်ပြီးတော့မခဏနားသွားတော့အဲ့လိုမျိုးကြားထဲမှာမတွေ့ဖြစ်တော့ဘူးအကိုကလည်းကိုပဲ run နေကြတာအခုတော့အရှိပါညီမလေးဟုတ်ကျေးဇူးပါညီမလေးလိုရာရှိပြောနော်ဟုတ်ပါဟုတ်ကဲ့ညီမလေးဖြိုးကြီးဝင်ရအောင်လုပ်နေပြီလားယင်ညီမလေးဖြိုးကြီးဝင်ရကင်မရာလေးဖွင့်ပေးပါလားယင်ညီမလေးတခြားအမတွေညီမလေးတွေဟိုပါလေကိုတိကျင်တာတို့မေးကျင်တာတို့ sharing လုပ်ချင်တာတို့ဆိုရရနော်ဟုတ်ညီမလေးမင်္ဂလာပါ mute လေးဖြုတ်ရမယ်ထင်တယ်ညီမလေးအမဖြုတ်လိုက်ပြီးအိမ်မက်ကနည်းနည်းကလေးတွေနဲ့ဆိုတော့လေကတ်တုန်းနေကြည့်နေတာစူးနေလို့အမပြောတာတော့နားထောင်ကျင်တာနဲ့အိမ်လုံးလုံးဟင်းနေနားထောင်နေတာဟုတ်ဟုတ်ဟုတ်ရတယ်ညီမလေးလုံးနေတာတော့လုံနေတာဟောဖြစ်ပြီးမှာညီမဆောင်ပွဲအောင်ပြီးတာဟောဆို6လလောက်ရှိပြီဈားထဲမှာဈားထဲမှာအဲ့ဟိုဟာပေါ့ဟိုစိုင်ညီမကစိုင်တစ်ဖက်ရှိရယ်လေစိုင်တစ်ဖက်အလုပ်စိုင်တစ်ဖက်အလုပ်ရှိတဲ့ခါကျတော့ဈားထဲမှာအဲ့လိုပေါ့နည်းနည်းလေး
ဆိုင်ကိုလွတ်သွားတော့ဆိုင်ကိုလည်းနည်းနည်းလေးဟိုဖြစ်တော့ဆိုင်ကိုနည်းနည်းလေးအားထည့်ပြီးတော့လိုက်တော့ဂျာမဲမှာဒီဘက်မှာနည်းနည်းလေးလွတ်သွားပြီးနောက်ကကိုကလည်းကလေးနှစ်ယောက်နဲ့သမီးလေးနှစ်ယောက်နဲ့မှရဲ့နောက်မျိုးသားကခီးထွက်နေတာဆိုတော့ကိုကအဲ့လိုပေါ့အိမ်မှာအိမ်တော်စစ်တဲ့ဖြစ်တယ်ကလေးနှစ်ယောက်ကလည်းရှိပြန်ပြီးတော့ဆိုင်ကတစ်ဖက်နဲ့ညီမဒီဟွာလေးကိုနည်းနည်းလေးမူတီကလည်းကြာနေတာကိုကဂျာထဲမှာ3လစတိုက်တော့ချက်စတာရတယ်3လပြီးတော့4လထိရတယ်5လမှာစပြီးတော့ဟိုမှာဖြစ်တော့တာ5လ6လပေါ့နော်အခုဆိုရင်ဒါဟိုဟာဖြစ်သွားလာပြီ9လ10လောက်တော့ဖြစ်သွားပြီစာမွေးအောင်ပြရတယ်ဒါမှမဟုတ်2လ3လလောက်ရှိပြီညီမနည်းနည်းလေးမော်ဒီလေးပြတ်သွားတာပေါ့နော်ဟိုအဓိကကိုယ်ဆိုင်ဘက်လေညီမနည်းနည်းအားထက်တယ်ညီမတို့အထည်ဆိုင်ရှိတာလေအမရှိတော့အဲ့ဒါနဲ့အဲ့ဘက်ကိုအားထည့်လိုက်တော့ဒီဘက်မှာနည်းနည်းယောတာပေါ့နော်ကိုကသမီးတွေရဲ့အဲ့ကြားထဲမှာလို့ပေါ့စာမွေးတွေနဲ့ကိုကចောင်းပို့လဲကိုចောင်းជုံလဲပြီးဆိုတော့ဒီခါကျအရန်လှုပ်ချင်ရတအားနေတယ်မင်းစားလို့စကားပြောနေပါ့မလို့အဲ့တော့ဒါနဲ့တဲ့ကြာကလေးမြောက်ကလည်းအရွယ်ကကွာတယ်တယောက်က73နှစ်ကျော်တယောက်က4နှစ်ကျော်အဲ့ဆိုကအခါကျတော့အမကဘယ်လိုဖြစ်နေလဲမြို့ကဘယ်လိုဖြစ်လဲဆိုတော့ဟိုရွယ်မထွက်တဲ့ယောက်ကိုထင်ရတော့တခါကျအရန်ပြန်လာတာပေါ့နော်ကိုကလေးကလည်းတအားငယ်လွန်နေ4နှစ်ခွဲလေးကလည်းငယ်လွန်နေအကွာတစ်ခုခုတက်ချင်တယ်ဆိုရင်သူ့ကိုမထားခဲ့ဟိုအမေတို့နဲ့မထားခဲ့လို့အဆင်မပြေရင်ဘာမှလုပ်လို့မရပါဘူးအော်အမေတို့နဲ့ထားခဲ့ရင်လည်းဘာဖြစ်လဲဆိုတော့ဖုန်းပဲကြည့်တာဖုန်းပဲကြည့်တော့ကွာတော့သူ့ကိုခေါ်တောင်းခေါ်နေရတော့လောက်ကမတွင်ကျဲဘူးပေါ့နော်ဒါပေမဲ့လဲကိုကဒါလဲကလေးမေဆိုတော့ကွာလည်းဖြတ်သန်းရမှာပဲလေဒါလူတိုင်းကဟိုဖြစ်နေတာပဲဆိုတော့ကိုဟာကိုဆိုတော့ဟိုအကြီးကြီးကကြောက်လဲသုံးနေခွဲဆိုတော့ခါကြတော့ထားလို့ဟိုမြေတော့ဂျူရှင်ပိုလေးဂျူရှင်ဂျိုလေးဒါဟိုဟာပေါ်ကြအဲ့လူတွေကလဲကိုပဲတောက်လျှောက်လို့တော့ဒီကြားထဲမှာ3လလောက်ရှိပြီလည်းနဲ့ကင်းကွာနေတာလားမေးတင်စာအောက်ကမေးတင်စာရဲ့အဖွဲ့ရပါတော့အဲ့ဒါနဲ့ဒါပေမဲ့အခုအဲ့မိုဒီလေးကွာကိုပြန်ယူနေပြီးတော့အဲ့ဒါနဲ့ဟိုတနေ့ကလည်းဟိုဟာလေးကို join ဖြစ်တယ်ပေါ့နော်ကိုအမိတဲ့အချိန်ပြန်ပြန်လာတယ်ဟိုစိုင်သိမ့်ပြီးပြန်လာတဲ့အချိန်ဒီမှာ join ဖြစ်တယ်ဆရာတို့ကိုမောင်သူတို့ပြောတဲ့ဟာလေးနဲ့ join ဖြစ်တယ်အခုလည်းဒါမှအမားဟိုဖြစ်တဲ့ဟာလေးကိုအဲ့နဲဟိုလိုမိသေးတာပဲဆိုပြီးတော့အဲ့ဒါရှစ်ခွဲဆိုတော့မနေ့ကမြန်မြန်ဝင်လိုက်ပြီးတော့အိမ်လုံးလုံးရင်းနဲ့အနားထောင်နေလို့အတန်လေးဖိတ်ထားတာအိမ်မှာလည်းကလေးနှစ်ယောက်နဲ့ဆိုဆိုအခုကမိုဒီလေးပြန်ယူတာပေါ့နော်အမှန်တော့ဟိုလှုပ်ထားအလုပ်တော့ကတော့အဲ့လိုပေါ့ဟိုအမှန်တော့ထိဆက်နေရင်တော့မူတီလည်းအမြဲရနေတာပေါ့နော်ဟိုနည်းနည်းလေးကင်းခွာသွားတာလေဒီဘက်ကပေါ့အမတို့ဟိုမှာဆိုင်ဆိုတော့အမတို့ဆိုင်ကစီတီမမှာပရိုမိုးရှင်းယူလိုက်တော့အဲ့ဘက်မှာသွားပြီးတော့ကိုကအဲ့စီတီမမှာနေပြီးဆိုင်ကတော့ထိုင်စရာမလိုဘူးအမဆိုင်ကတော့အမအပြူကြီးကသူထိုင်တာသူထိုင်ပြီးတာပေါ့နော်သူနဲ့ဝန်ထမ်းလေးရှိတယ်အမကတော့မပါပါဆိုင်လေးဆိုင်ကိုဂျိုးတယ်အမကပိုးတဲ့ဆိုင်ပူရဆိုင်ပေါ်လာဟုတ်ဟုတ်ဒီနောက်ကောင်မှာပေါ့နော်နောက်ကောင်မှာပူရဆိုင်ဖွင့်ပူရကြည့်တယ်ပေါ့အဲ့ဆိုင်ကလည်းအဲ့ဆိုင်ကလည်း10နှစ်တည်းရောက်သွားပြီ10နှစ်ရောက်သွားပြီဆိုတော့အဲ့ဒါကြတော့အမရဲ့ဟို professional ဖြစ်နေတာပေါ့နော်အဲ့လိုဖြစ်နေခါကြတော့ဟိုကိုကအဲ့ဆိုင်ရှိတယ်ဒါပေမဲ့ဒီကြားထဲမှာဒီရဲ့ဟိုရင်နဲ့ဟိုပြန်ပြီးတော့လဲကိုကပိတ်လည်းမပိတ်ချင်းရက်တရအောင်ရက်တီရတာပေါ့နော်ဟိုဟာဆိုအဲ့ရဲ့ဈေးကွက်ကိုလည်းအမကဟိုလိုက်နေရတာပေါ့မဖြစ်ကလိုက်နေရတာအဲ့နေရာဆိုတာဟိုဟာဆိုတော့ဟိုဟာဒီဟာပေါ်လာဒီဟာဟိုဟာရောက်လာအဲ့လိုမျိုးသားအဲ့ပဲအဲ့နဲ့ကဲအရင်ဆုံးနောက်တစ်ခါဟိုတော့အမျိုးအဲ့ဟိုဟာလေးတက်ဖြစ်တယ်တင်တန်းတွေတောက်လျှောက်လိုက်တက်ပေါ့နော်ဆရာဖြီးခိုင်းတို့ဘာတို့ညာဆရာဒီချမ်းကိုရောက်လာလဲဆရာနိုင်ဝင်းအောင်ကြောင့်ရောက်လာတာဟုတ်ပါဘူးလေရောက်လာတယ်ဆိုတာကသူ့ရဲ့ဟိုဟာကိုလိုက်နာထောင်တာမေးတဲ့အမှန်တော့ဒီဟာကိုဝင်ဖို့လောကစိတ်ကူးမရှိဘူးဆရာပြောမယ်အဲ့နေ့ကဟိုမှာဟိုမှာမယ်လီယာမှာပြောတဲ့နေ့လားမလောဟာမှာဟုတ်တယ်ဟုတ်တယ်ဟုတ်တယ်အဲ့နေသူစကားပြောမယ်ဆိုတော့အဲ့ဆရာနာမည်လေးတခုတည်းနဲ့အမလာနာထောင်လားအမတော့ဆရာပြောချင်တဲ့ဟာအမအဲ့လိုပေါ့ကိုလန်းကြီးကအရင်အမဝါသနာအရင်ပါတယ်လန်းကြီးကဆိုကြီးမဟိုက GDI နဲ့ကြောင်းပြီးတယ်အင်ဂျင်နီယာနဲ့ကြောင်းပြီးတယ် BSC နဲ့ပြီးတယ်ဒါပေမဲ့အမလုပ်နေရဖြိုးလုပ်နေရတဲ့လောက်ကကြာတော့ဒီပေါ့နော် marketing ငယ်ငယ်တည်းက marketing တမ marketing အမတို့ဆောက်လို့ရေးဟိုဟာဒီမှာဝင်နေ marketing ဘိုင်းကိုယူတယ်ပတ်တိုင်းနေမှာဝင်နေဒါပေမဲ့ပေါ့နော်အိမ်အောင်ကြပြီးနောက်ပိုင်းကြတော့အဲ့လိုပေါ့စီးပွားရေးဆက်လုပ်ရင်းနဲ့ဒီပိုးရဆိုင်ထားဖွင့်ပြစ်လိုက်တာပေါ့နော်အဲ့တော့သမီးလေးက2ယောက်2ယောက်ကတအားကွာလုံးနေကွာလုံးနေသမီးဖြစ်တာတကြောင်အရွယ်တအားကွာတာတကြောင်တော့အမျိုးသားကလည်းဒါတင်ပေါ်ထွက်နေရတကြောင်ဆိုတော့ခါကြကိုကဒါတော့မှမိဘနဲ့ကက်ရက်နေတာနော်မဖြစ်မိဘနဲ့ကက်ရက်နေတာကက်ရက်နေတော့တခုခုဆိုရင်တပိုးပေါ့နော်ထားခဲ့တာရတယ်ရပြီမဲ့အငယ်လေးကကြဘလို့ဖြစ်လာလဲဆိုတော့အခုချိန်ကအရန်သူတို့ကစကရင်တိုင်းအများတော့ကိုရှိနေမှာကိုကိုကြောက်တာကိုကိုကြောက်တော့မှသူတို့လွတ်တာကိုပဲလိုက်ဆော့ပေးတာတော့လိုက်ကြည့်ပြအောင်အော်ရင်ောက်တယ်အိမ်မှာအမလို့လက်ထားခဲ့ရင်ဘာဖြစ်လဲဆိုကြည့်တော့ကိုတော့ဆိုလို့ပေါ့ပုတ်ကလပ်ဖြစ်နေတာလို့ဆိုကိုကလည်းကိုပဲဖြစ်တင်ရတာပေါ့နော်ဟောငါတာဝန်မကျဘူးငါလှုပ်ရှင်နေငါရှောက်လို့ပြီးတော့ကလေးကဒီလိုဖြစ်တယ်အမှန်ဆိုရင်သူတို့ကပြောပြရမယ်ချင်းငါသူတို့နဲ့နေပေးရမယ်ချင်းတခါကျကိုကိုအဲ့လိုမျိုးဆိုဟိုမိန်းကလေးမိန်းမဆိုတော့တခါစိတ်တက်ကြတဲ့ချင်းညာဟိုးဆုံးကြီးကြတာအမားတို့အဲအဲ့လိုမျိုးပေါ့နော်တွေးလိုက်မြင်အဲ့ဒါကြပြန်ပြီးတော့သူတို့အတွက်ပြန်စဉ်းစားလိုက်ပြီးနေဖြစ်သွားပြန်အောင်အဲ့ဒါနဲ့အမအဲ့ပေါ့နော် landing point ကြီးလိုက်လုပ်တယ်ဆရာပြီးခိုင်းမှလိုက်တက်တယ်
အဲ့လိုဘောဆရာနိုင်ဝင်အောင်တက်တယ်တက်တယ်ဘောဆရာနိုင်ဝင်ရတော့မအဲ့လို free လေးတွေပိုင်းလိုက်တက်တာဘောဆောင်ငါလုံနိုင်အောင်ပြောနားထောင်ပြီးတော့အဲ့လိုလိုရင်းနဲ့မဆက်အဲ့မချမ်းကိုရောက်လာတယ်ရောက်လာပြီးတော့မအဲ့တင်တန်းလေးတွေသဘောကျတယ်စာမွက်ဖြီးတယ်အောင်တယ်ပေါ့နော်အောင်တယ်ပြီးတော့လုံချေမေးတင်တာဆွဲခေါ်တာဆွဲခေါ်တာအဲ့တော့ကတော့လေစာမွက်လည်းအောင်တောက်ချောက်တောက်ချောက်ဆိုတာပေါ့နော်ကိုထားတယ်အဲ့လိုတော့တောက်ချောက်ပါတယ်မလေးလားလောက်ငါးလားလောက်ကြာမနည်းနည်းလူကရွေးလာပြီလူကခတ်လာပြီရှာလာအဲခတ်လာပြီပြီးတော့နောက်ကအဲ့လိုပေါ့တွေ့တဲ့တကယ်ချင်းတွေပြောရင်တကယ်ချင်းတွေကြတော့လေဟိုလုံမဲ့တကယ်ချင်းကြတော့လေဖိတ်လိုက်ဟုတ်မလိုင်းလိုင်းကြသွားတာတော့ပြောပြောနေနေလိုင်းကြသွားတယ်ဟုတ်ကဲ့ပါမဟုတ်အဲ့ဒါနဲ့အဲ၅လမြောက်မှာမျိုးစပြီးတော့ဟွာဖြစ်သွားတာဟိုချက်စတာမဟုတ်တော့တာပေါ့နော်လေးလားကြီးကဇက်တိုက်ရသေးတယ်အဲအဲ့လိုဖြစ်တာပြီးတော့အခုတော့အဲ့ဒါပြန်ပြန်ပြီးတော့မိုဒီလေးပြန်ယူနေတယ်အခုတော့အဲ18ရက်နေ့ကိုလည်းအဲမျိုးသမီး2ယောက်ကိုတော့ဖိတ်ထားရတယ်ပေါ့နော်ဖိတ်ထားရတယ်ဆိုရင်ကိုနဲ့အဲ့လိုပေါ့အလုံးလုံးလို့ပြောနိုင်မယ်2ယောက်ကိုဖိတ်ထားဆိုပေမဲ့အဲ့တော့ဟိုမမလာမယ်နော်အဲ့လိုတော့ပြောတာပေါ့နော်ဒါပေမဲ့အဲ့အရာတွေကလည်းကိုကကြုံရတာတော့များနေတာပေါ့နော်အဲလာမယ်ပြောပြီးမလာတာလည်းရှိတာ哦အဲ့တော့အခုတော့နှစ်ယောက်နိုင်ကြကြတော့လို့နိုင်ကြသွားတယ်ဟုတ်တယ်တွေ့လောက်လောက်တဲ့သူလောက်လောက်ချင်တဲ့သူဖိတ်ရမယ်ပိုင်းဟုတ်တယ်နိုင်ကြကြသွားတာဟုတ်ဟုတ်ဟုတ်ညီမလေးကဟိုအောင်ဖိတ်တာလားဟင်ကတ်ရှမပွဲကိုဖိတ်တာလားအလုပ်ပွဲကိုဖိတ်တာလားမနေ့ပိုင်းကိုဟိုလုံးမဲ့သူကိုအခုအရင်ရှာလိုက်တာပေါ့နော် customer ကမဖြူခဏနေဦးမယ်ဟိုဒီမှာပေါ့နော်ဆိုတော့လုံးလုံးမဲ့သူကိုအရင်ရှာအပြုတ်တယောက်ကိုမဖြူပြောတာတယောက်ရှည်တယ်မဲ့အဲ့တယောက်ကလည်းအဲ့လိုပေါ့ဟိုနေပြီးတော့ပြန်သွားပြီးတော့ဟိုအဆောင်မဖြူဖြစ်သေးဘူးပေါ့နော်အဲ့အဲ့လိုရှိတယ်ဒီမှာကြားထဲမှာလည်းသူတို့ကလည်းအဲ့လိုပေါ့သူတို့ရဲ့မိသားစုအဲ့ဒါတော့ယောက်ျားလေးအဲ့သူတို့မိသားစုကိစ္စနဲ့ဘာညာဆိုတော့အဲ့တော့လည်းတယောက်ဟိုဟွာဖြစ်တယ်ဖောင်းဖြစ်ဟွာဖြစ်ပြီမဲ့လည်းဟိုအဲ့တော့လည်းအဆင်မပြေဘူးပေါ့နော်မပြေတာစာမမဖြေဘူးပေါ့ကိုအောက်ကအဲ့တယောက်လေးကဟိုသင်တန်းမတက်ဖြစ်ဘူးပေါ့ဒါပေမဲ့အဲ့တော့လည်းအဲ့တယောက်ကိုပြောပြီးတော့အဆင်ပြေတယ်ဩသူကလည်းစိတ်ဝင်စားတယ်ယုံလာတယ်မိသားစုစကားတွေပြောတယ်အဲ့ဖောင်းဖြေတယ်ဝင်သွားတယ်ဒါပေမဲ့အဲ့သင်တန်းတော့သူတက်ဖို့အမားကကျွန်တော်နေပြီးတော့ခဏပြန်လာဦးမယ်ပြန်လာရင်ဘာဖြစ်မယ်ဆိုပြီးတော့အကြောင်းသူလည်းအဲ့လိုပေါ့သူကလေးတွေကလိုဝင်နေလားဘာလားမသိပါဘူးသူလည်းမအားတော့မရောက်ဘူးပြန်မရောက်ဘူးပေါ့နော်အဲ့အဲ့လိုနေဆိုတော့ကိုကလည်းအမှန်တော့လေမျိုးကအပေါင်းအသင်းများတယ်များပြီမဲ့ပြန်ဒါမျိုးကတေချာရှာရတာ ው ဒါကြတော့ဒီအလုပ်ကိုလုံးဝသူနောက်တစ်ခုကအားမအားတဲ့သူပေါ့နော်ဆိုများသွားပြန်ကိုကကလေးမေဆိုတော့ဟိုတငယ်ချင်းတွေကလည်းကလေးမေတန်းနေဖြစ်နေတော့ပြောလိုက်ရင်သားသမီးနဲ့မအားသေးလို့မငါသေးဘူးကပြချူကဟိုဟာလီဒါတရားဝင်သွားပြီလားဟင်လီဒါမဖြစ်သေးဘူးမိသင်သားမျိုးပြောတယ်မျိုးရှာပါလီဒါအမောက်တင်းညလို့ရှာဆိုတော့အဲ့လိုပေါ့လီဒါမဖြစ်သေးဘူးဆိုမှဟို sales individual sales က82သိန်းဆိုဘယ်လောက်လို့သေးလဲမ3လအတွင်းဆိုရင်ကြော်ပြီးတဲ့နဲ့ကြော်ပြီးမျိုးကြော်ပြီးကြော်ပြီးဆိုတာလေအဲ့တော့ကတော့မေးတင်စားပြော20ကိုမျိုး4ယောက်ဖြစ်သွားတာပေါ့20ဝင်းကျင်ကို4ယောက်မျိုးဆိုတာ40ဝင်းကျင်လေးဆိုတော့မှာ तू ကလေကြော်ပြီးမှန်မိမဲ့ तू က3လအတွင်းမှာပိတ်ရင်ပိတ်မပိတ်လို့ရှိရင်အဲ့ဒီ sales ကတည်သွားတာမှာအော်ဟုတ်ဒါဆိုထားပါတော့မရဲ့အခုတွက်မယ်ဆိုပါတော့အခု February ဆိုရင်မအနည်းဆုံး December January February 3လမှာ82သိန်းပြင်ရမယ်ဟိုအမရောင်းခဲ့တဲ့ sales ကဒီ3လောက်ဘောင်ဝင်သေးရင်ရမယ်မရဲ့အကဲမဝင်ဘူးဖြစ်သွားရင်တော့ထားပါတော့ January February March ဖြစ်သွားမယ်ဒါမှမဟုတ် February March April အဲ့လိုဖြစ်သွားမှာပေါ့ဘာလို့ဆိုတော့ तू က leader ကိုသွားမယ်ဆိုလို့ရှိရင်ကိုကဒီတိုင်း official မလုပ်လိုက်ဘူး recruitment လည်းမလုပ်လိုက်ဘူးရုံးကိုလည်း leader သွားပါမယ်ဆိုတော့ interview တွေပဲမလုပ်လိုက်ဘူးဆိုရင်ဒီ leader sales ကထိသွားတဲ့သဘောမျိုးမှရယ်ဆိုတော့ဒီအကြောင်တစ်ခါကြာပြောတာနှစ်မျိုးလို့ဆိုတာလေနှစ်မျိုးဆိုတာတစ်ခါကြာရင်ဘာလို့ဖြစ်လဲဆိုတော့ကိုကတော့ leader ကိုတင်ပေးခြင်းလေဘာဖြစ်လို့တင်ပေးခြင်းလဲဆိုတော့မှရယ်ဒါရှိရှိပြောရင်မတို့ကဒါမိတ်ရှိတယ်လေမိတ်ရှိတယ်ကို trust market ရှိတယ် own business ကလာတဲ့လူမျိုးလို့တချို့ကလေးတွေကြာလို့ရှိရင်ကဒီ50 60 80ဒီသူတို့အတွက်ကနောက်တစ်ချိန်ပြန်လုပ်ဖို့ဒီမလွယ်ဘူးမှနောက်တစ်ချိန်ပြန်စူးစမ်းဖို့ဒီတို့မှာအရင်ရောင်းစရာလူမရှိဘူးပေါ့နော်မရှိတော့ကိုကဒီတို့အပေါ်ဒီသူ sales လေးရပြီဆိုလို့ရှိရင် leader ကိုဆွဲတင်ဖွင့်တင်ပြီးတော့မှတစ်ဖက်ကခုနကပြောသလိုပေါ့ဒီ team နဲ့လည်းသွား individual sales ကိုလည်းသွားဆိုရင်ကျမ UM မှာ SAM မှာဘာညာဆိုရင်ပြောလို့ကောင်းတယ်အဲ့လိုမဟုတ်ရင်ကျတော့ရောင်းရတဲ့ impression ကွာတယ်မှရယ်နောက်တစ်ခုကလည်းကိုကဟိုတို့ sales ကတည်သွားပြီးတော့မှနောက်တစ်ချိန်82သိန်းကိုပြည့်အောင်ပြန်ရှာဆိုရင်အဲ့ခါကျရင်တို့ကဟိုအပြတ်သွားသူတို့အစအနေပြန်ဆတော့မယုံနိုင်တော့ဘူးဖြစ်တာပေါ့အဲ့ဒါကြောင့်ကိုကဒီ82သိန်းပြည့်နေပြီဆိုရဲလူဆိုရင် leader ကိုတင်းတစ်ဖက်က recruitment လည်းမခတ်ဘူးပြီးတော့ individual လည်းသွား team ကိုလည်းသွားညီမတို့လည်းကူထိန်ပေးမယ်ပေါ့နော်ဟို team ကိုကူကြည့်ပေးမယ်ပေါ့အဲ့ဒါဘောဆိုမကြသွားဘူးမှရယ်နှုတ်မရှင်အစအနေပြန်သွားဆိုရင်လုံးဝ sales မရှိတော့တဲ့လူဒီ82သိန်းကိုပြန်သွားဆိုရင်တချို့အရန် market လည်းမရှိတဲ့လူဆိုရင်အရန်ခက်တယ်လေဟုတ်တယ်ဟုတ်တယ်
ကွာသွားဖြစ်သွားတော့ပြီပိတ်သွားတော့ပြီကြာသွားပြီဆိုတော့ဟလုတ်ေဟုတ်မဟုတ်ဒီမဆိုမဘာဖြစ်ပါပြတိချပြန်လုံးလိုက်မှာခဏလေးပဲနှမျိုးစရာကြီးဟုတ်အခုအဲ့ဒါမိုဒီပြန်ယူနေတာပေါ့နော်အခုအဲ့ဒါဆိုပြရီးင်တော့မတို့အဆခိုုအရဲ့ဒတါာကဟိုလချည်ော့ချဟားုနတ်ေပါလေသွားဘူးထားတယ်လို့ဆိုရင်အရင်ဟွာလေဟိုရောင်းဘူးထားတာပဲရောင်းဘူးထားတယ်လို့ဆိုရင်အစိမ်းလောက်ကြီးတော့မခက်ဘူးပေါ့နော်ကိုနည်းနည်းလေးသူ့ကိုအဓိကဟုတ်တဟယ်ို prospect customer ကိုတေချာရွေးပြီးတော့ဖြစ်နိုင်ခြေရှိတယ်တာသမီလည်းရှိတယ်ဝင်ငွေလည်းကောင်းတယ်ကိုယ်လည်းယုံတယ်ပေါ့နော်အဓိကကိုယ်လည်းယုံကြည်တဲ့လူသည်ဒါကိုယ့်ရဲ့ market ဖြစ်ဖို့အလွယ်ဆုံးပဲမှာရယ်ကိုယ့် customer ဖြစ်ဖို့အလွယ်ဆုံးပဲအဲ့လိုမျိုးလေးနဲ့ရွေးပြီးတော့မှချမှာဟုတ်ကဲ့ဟုတ်ကဲ့ပါဟုတ်အဓိကအဲ့ကလေးတွေနဲ့အဲ့လိုပေါ့အဲ့ရှုပ်ထွေးသွားရောအမကလေအကုန်ပျောက်ကုန်လာအဲ့သူတို့အိမ်ရောက်လို့အဲ့လိုပေါ့နော်အဲ့လိုမျိုးဆာမွေးဆိုလဲကိုကကြည်ပေးရတာကိုတယောက်တည်းရုံးဝိုင်းခါကျတော်တော်တော့တစ်ခါကြာတော့လေစိတ်ဟိုဟာဖြစ်ရတာစိတ်တက်ကြတဲ့ခါလေကြာတာပေါ့နော်ပဲမဟိုတတိလလိုလူသားကသတမခီးါတွေတဆဲုံးမကိုထောင်းပြီဆိုကိုလည်းဒီစိတ်ပင်ပန်းတာမခံနိုင်တာလူပင်ပန်းတာခံနိုင်တယ်လို့စိတ်အယမ်းပင်ပန်းလာပြီဆိုရင်မခံနိုင်တော့ဘူးလို့အဲ့ဟလုိုတ်ကတြယ်ောင့်ဟုတ်တယ်ဟုတ်တယ်အဲ့မဆွေးချင်းလာတဲ့အချိန်နဲ့ကြုံရင်ဆိုစိတ်တက်ကကြာတာကြာတာဟိုးချုံကြီးကြာအဲ့လိုမျိုးတွေဆိုဟိုတွေးမိ၆တွေးမိအကုန်လိုက်ပြီအဆုံးထိတွေးတာလေအဲ့လိုမျိုးဟုတ်ဆိုရပင်ါငါဒီကလေးနှစ်ယောက်နဲ့ပေါ့နော်ဒါတော့မှတကယ်အမေနဲ့အမေတို့နဲ့အဖေတို့နဲ့ကဲ့ရက်နေလို့ကဲ့ရက်နေလို့မနေမရနောက်တမစ်ခုနေကမဒီှကလေးဟိနုှစ်ယောက်နဲ့ဒုက္ခရောbusiness အဲ့လိုပ partner ေကါ့ို invite လုဟပ်ိပုြီဟပိုေါ့နခော်ကြည့်ရလို့ဖြစ်နေပေါ့ဟုတ် business partner ကို invite လုပ်ပြီဆိုလို့ရှိရင်လည်းကို team တည်ဆောက်တော့မယ်ပေါ့နော်လီဒါတော့မယ် business partner invite လုပ်ပြီဆိုလို့ရှိရင်ကိုကမှရရှိပြန်အခုမှ team ကိုစပြီးတော့လုပ်မဲ့လူဆိုလို့ရှိရင်ချက်ချင်းရဒီလူတွေကို active ဖြစ်အောင်မဆွဲနိုင်ဘူးပေါ့နော် active ဖြစ်အောင်သူတို့ကိုဆွဲမခေါ်တတ်ဘူးဆွဲမခေါ်တတ်တဲ့အချိန်မှာဆိုလို့ရှိရင်ကိုကမမမရေးတင်စားမမနေနာလို့ဆိုရင်သူတို့ကူထိန်းပေးတာအဆင်ပြေတယ်မှရကူထိန်းပေးတယ်ဆိုတာအဓိကအဲ့ဒီလူကိုကြမသွားအောင်ပေါ့နော်ကူထိန်းပေးတယ်ပြောအောင်ထားပေးတာပေါ့ရှင်းရှင်းပြောရပါဆိုဘာဖြစ်လို့ကြသွားလဲဆိုတော့သူတို့အဓိကမမရယ်အဲ့ဒီအချိန်မှာသူတို့ဝင်ငွေလည်းလောလောဆယ်အများကြီးမရှိသေးဘူးဝင်ငွေလည်းအများကြီးမရှိသေးဘူးတယောက်နဲ့တယောက်ဘာတန်ရောစင်မှလည်းမရှိဘူးဒါမှလည်းဒီအလုံးမှာဟိုပြောစရာလည်းမရှိဘူးဆိုရင်သူတို့ကအဲ့ခါကျရင်ဒီအလုံးကိုဘာလုပ်မှလည်းသူ့အလုပ်သူရှိတယ်မအားဘူးဆိုအဲ့လိုဖြစ်သွားဖြစ်သွားအဲ့ခါကျလို့ရှင်ကိုကသူတို့လည်းမိတ်ဆက်ပေးထားတယ်တယောက်နဲ့တယောက်လည်းခင်တယ်ဆိုရင်သူခင်တဲ့လူများလေလေသူကဒီထဲမှာပျော်လေလေပဲဆက်စားခြင်းမှာဘာဆိုမှသူတို့မှာလောလောဆယ်မှာ income လည်းအများကြီးမရသေးဘူးလေတခြားလည်းထွက်ပေါက်လည်းဘာမှမရှိဘူးမရှိတဲ့ဟာမှာဟုကိတ်ုတကယ်လာလာနဲ့ရောင်းရောင်းဟရုောတ်င်းတင်းနဲ့တက်တက်တက်ဆိုရင်သူတို့မပျော်တော့ဘူးအဲ့တော့အဲ့ခါကျတော့သူကတစ်ဖက်မှာဟိုကိုနဲ့လှုပ်လှုပ်တဲ့လူတွေနဲ့လည်းမိတ်ဆက်ပေးထားဆိုသူတို့ဟိုဟာဖြစ်တဲ့တယ်တစ်ဖက်ကလည်းသူတို့ဟိုခင်လာအောင်ပျော်လာအောင်နောက်တစ်ခါဟိုနီးပေါင်းစုံနဲ့မှရဆွဲခေါ်ရတယ်အဲ့လိုမဟုတ်ဘဲနဲ့ဟိုဘယ်လိုပြောတင်တဲ့လေးလာတက် onboarding တက် licensing တက်ဆိုတက်ပြီးအောင်သွားအောင်သွားလို့သူတို့ရောင်းကြည့်ရောင်းကြည့်လို့ထင်လို့မရဘူးထင်လို့မလွယ်ဘူးဆိုရင်ဒေါင်းသွားအောင်အဲ့ဒေါင်းသွားပြီဆိုပြန်ဆောင်ရတာအရန်ခက်တယ်မှဟုတ်ဟုတ်ကဲ့ဟုတ်ကဲ့ပါအမပြန်ပြီးတော့အခုဒါမိုဒီပြန်ယူနေတာပြန်အဲ့ဒါကြောင့်ဒီထဲလဲမင်းတင်စားဒီဝင်မလားညီမလေးဆိုဝင်မယ်လို့ဆိုပြီးတော့ငွေလေးကလည်းမဆိုင်လို့ကိုကအဲ့လိုသဘောကျနေဆိုတော့အဲ့ဝင်မယ်မရဲလို့ဆိုပြီးတော့အားနဲ့ဝင်ဖြစ်တာဟုတ်ဟုမတ်မပြန်ပြန်လုံးမဗီဒီယိုလည်းသွားမှာပြီးလို့ရှိကဲ့ရင်ဟုတ်ဟိကုဲ့ပါအလမေပြန်လဲပါမဖယ်ြစ်နိုင်ဟုတ်အကမဲ့ဘီအာဒီလည်းသွားစေချင်တာပေါ့နော်လွယ်ဦးလို့ထင်တာပေါ့လေဒါပေမဲ့လဲအရှမေ့အောင်ဖြစ်တဲ့စိတ်တွေပကဲအမများကြီးရှိရမယ်ဆိုတော့စိတ်ပဲမှာဒီ MDR တွေကလည်းမခက်ဘူးမှသူ့ရဲ့ဒီစိတ်ဟိုပါပေါ့နော်တနေ့လုံးအနေနဲ့ဆိုလို့ရှိရင်ခက်ဘူးမှတနေ့ဆိုလို့ရှိရင်ဘယ်လိုပြောမလဲဘယ်လိုပြော MDR တွေစိတ်ဆာအမှန်မှရင်၅နှစ် plan ကို30,000 customer 3ရောက်ရရင်ပြည့်တယ်လို့30,000 customer 5နှစ် plan နဲ့ EE ကို3ရောက်ရောင်းနိုင်ရို့တစ်နှစ်သွင်းမဲ့လူ3ရောက်ရောင်းနိုင်အောင်ဒီ MDR တွေ sales ကပြည့်တယ်အဓိကစိတ်ပဲလို့ကိုစိတ်ကကိုယ်ရောင်းလို့ရမှာမဟုတ်သူတို့ထားမှာမဟုတ်ဘူးဆိုရင်ဟိုလောက်ရတာခက်သွားတာပေါ့နော်အမအေးစိတ်ပဲမလို့ဆိုရင်ဒီပို့တဲ့တိုက်တို့ဘာလို့ဆို impression လဲကောင်းတယ်ဆိုရင်အဲ့လိုမျိုးနဲ့ပြောလို့ရရည်လေးမှအမလေးဆိုင်မှာပေါ့နော်မေးတင်စာကိုတော့မအောင်တော့ပြောဘူးတယ်အဲ့လို pamphlet လေးတွေထောင်ခွင့်ရှိတာပေါ့နော်ဟိုဒီ champ ရဲ့ pamphlet လေးတွေအမလေးဆိုင်မှာဥမာပေါ့ဒါလည်းအမကိုဆိုင်ကိုပါကိုကကိုလေးနဲ့ထောင်ထားတယ်ဆိုတော့ဒါပေမဲ့အဲ့ဒါကျတော့လေမေးလာရင်တော့ကိုရှင်းပြရမယ်ဟာဟိုရှိတာပေါ့နော်အမတော့ဆိုင်မှာအမြင်မရှိဘူးကလေးကိစ္စရင်ကျောင်းပို့ကျောင်းကျော်လို့ရှိတယ်အဲ့လိုထောင်ခွင့်ထောင်ထားရင်ရောဟိုလာတဲ့သူကတော့မြင်မယ်ဒါပေမဲ့ဟိုမေးရင်တော့ဒါအမဖုန်းနဲ့ဆက်ပြီးတော့ဒါချိန်ရမှာပေါ့နော်အဲ့လိုလေးတော့ရှိတာပေါ့အဲ့လိုလေးရောလုတ်ခွင့်ရှိလားအမတို့လေအဲ့လိုလေးလုံးလို့ရတယ်မှလုံးလို့ရတယ်ဒါပေမဲ့တစ်ခုရှိတာလေးမှလူတွေရဲ့သဘောကဟိုမကခုနပြောသလိုပေါ့နော်ဒီ van နိုင်ထောင်တာဖြစ်ဖြစ် pamphlet တင်ထားတာပဲဖြစ်ဖြစ်ရတယ်မှဒါပေမဲ့ဒီဟာရဲ့ဇနီးဟိုပါပေါ့နော်မနည်းနည်းရှုပ်သွားရင်ပြန်မေးနော်ဇနီးပြောတဲ့သဘောကမှရဒီ pamphlet တင်ထားပြီတင်ထားပြီဆိုလူတွေကအဲ့ခါကျရင်ဘာဖြစ်လဲဆိုတော့ shop ကိုကြော်ညာပေးသလိုဖြစ်သွားအောင်မှပြောချင်တာလေဒီ shop ရဲ့ product ကဒီမှာလည်းရှိပါလားဆိုရင်ဒီမှာလည်း shop နဲ့လောက်တာလားဒါမှမဟုတ် shop ကဝယ်ထားတာလားအဲ့ဒါဆိုဒီ shop နဲ့သူတို့တယောက်နဲ့ချိတ်ဆက်ပြီးမယ်ပေါ့နော်သူဟာသူ shop ကိုသွားမယ်ဆိုတဲ့ပုံစံဖြစ်သွားမှာဆိုလို့တနည်းလို့ဆိုတော့ဘယ်လိုလုပ်လဲပေါ့နော်ဘယ်လိုလုပ်လဲဆိုရင်ဟိုမပြောတာနဲ့သဘောတရားတူတယ်ဟို site ကိုမတူတာ site ကိုမတူတာကြောင့်ဘာလုပ်လဲဆိုဥပမာကိုကတခြား business လုပ်တယ်ပေါ့နော်ညီမအရင်ကကို site
အနာမ business လေလုပ်တယ်တခြားဟိုမှာ news game စက်တွေပါတယ်ရောင်းနေဆိုလို့ရှိရင်ကိုကဒါတဲ့လူကျမဒီပစ္စည်းလေးမိတ်ဆက်ပေးမယ်နော်ဒါလေးရှင်းပြမယ်နော်ဆိုရင်သူကသူ့ကိုရောင်းတော့မယ်ဆိုစိတ်မဝင်စားဘူးအဲ့လိုမျိုးအဲ့ခါကျလို့ရှိရင်ကိုကဒီဟုတ်ပစ္တစယ်ည်းကို parcel တွေပါတယ်ထုတ်ထားတာမျိုးဟိုမှာ customer မှားထားတာမျိုးတနေ့ရောက် delivery ပို့ရမှာမျိုးဆိုရင်မြင်အောင်ပြမြင်အောင်တင်ထားတယ်မြင်အောင်ပေါ့နော်တခုခုနဲ့မြင်အောင်တင်ထားတယ်တင်ထားပြီးလို့ရှိရင်ဒီခါကျရင်ကလေးတွေနဲ့ကိုယ်ဝန်ထမ်းအနေနဲ့ဆိုလို့ရှိရင်သမီးဒီ parcel ဘယ်ဟုတ်ဘယ်ဟုတ်ပို့ရမယ်ဘာလို့ရမယ်ဘာလို့ရမယ်နော်အမဒီမှာဒီရက်လေးနည်းနည်းလေးရှုံနေလို့သမီးဒါလေးတွေဘလို့ဘလို့နော်ဆိုရင်အကျယ်ကြီးတော့မပြောဘူးအမရေကိုဟောက်ကိုတူတူတိတ်တိတ်လေးနဲ့ပြောပြထားတယ်ဆိုလို့ရှိရင်တို့ကအဲ့ခါကျရင်ကိုကတို့ရောင်းတာမဟုတ်ဘူးအဲ့ခါကျရင်တို့ကကိုဦးမှာတနေ့ရသွားတယ်ပေါ့မရယ်သွားပြီဆိုရင်ဒီဝန်ထမ်းကလေးတွေနဲ့တို့နဲ့ service ပေးပြီးတော့ကြံခဲ့တာကြံခဲ့ပြီဆိုရင်အဲ့ခါကျရင်မေးတယ်ဒီ product က Facebook မှာအရန်ကြော်ညာတဲ့ကောင်းလားဈေးကြီးရနော်ကောင်းလားပါလားဆိုရင်ကိုယ်ကလေးတွေကအဲ့လိုမျိုးနည်းနည်းလေးလူထာနဲ့တက်လူဆိုရင်တင်ပေးထားတာဘလို့လူဆိုရင်ဗာရောင်းလို့ရတယ်ဘလို့လူဆိုရင်တောက်တဲ့ဟာရောင်းလို့ရဘလို့လူဆိုရင်ဘလို့ဆက်ကိုရောင်းလို့ရတယ်ပေါ့နော်သူပါပြောရင်ဗာရောင်းလို့ရတယ်ဆိုရင်အဲ့ခါကျရင်ဟိုပါပေါ့ဟုတ်တယ်မရောင်းရတယ်တမီးတို့စီမှာဆိုဘလို့ရောင်းရတာဘလို့ဆိုရင်အဲ့ခါကျရင်သူရှင်းပြပါအောင်ဆိုရင်ရောင်းတဲ့ဇာတ်လမ်းဖြစ်သွားအောင်ဆိုတော့အမဆိုလို့ရှိရင်လေခုနလိုပေါ့ policy စာအုပ်ကလေးတွေလေဟုတ်တယ်မ policy စာအုပ်လေးတွေကိုထားထားတာပဲဖြစ်ဖြစ်ကို customer ဟာလေးပဲဖြစ်ဖြစ်ဆိုရင်တနေ့ရမှာဟိုပျောက်လဲမပျောက်ဘူးမြင်လဲမြင်မယ်ပေါ့အဲ့လိုမျိုးနေရမှာမတိမတားလေးတွေထောင်ထားပေါ့ထောင်ထားတာတင်ထားတာဆိုရင်ကိုကအဲ့ဒါဆိုရင်ဒါဘသူပေးစရာရှိတယ်ဟာအမတော်ဒီရရှုပ်နေလို့သွားမပူရသေးဘူးအဲ့လိုမျိုးပေါ့နော်ရှုပ်နေလို့သွားမပူရသေးဘူးဒါကတော့ဘယ်သူပေးရမှာဒါမှမဟုတ်ဘယ်ကနေယူလာတာဒါအမစီကဝယ်ထားတဲ့ customer တွေကိုပေးရမယ့် shop က gift တွေတခုခုနဲ့မှရေဟိုခလုတ်ပဲတိုက်တိုက်ဘလို့ပဲလှုပ်လှုပ်ဒီဒီဥစ္စာနဲ့မกินဘူးအဲ့လိုမျိုးဆိုလို့ရှိရင်လူရဲ့တဘောကသူ့ကိုရောင်းတာမဟုတ်ဘူးသူဝဲဝဲမွဲဝဲအမဒီလုံနေရတာပဲဆိုတော့ concept ပါဝင်သွားရင်အဲလာအမရှင်းပြပါအောင်ပါအောင်ဆိုရင်ကိုက AC ပဲလေကိုယ်ဆိုင်မှာရမ်းစုနေမရှင်းနဲ့ညီမလေးဒါအဲ့ဆိုရင်အမရှုပ်နေနိုင်ကြပါလားမဟုတ်ကဲ့ပါရှင့်သူကမှဟို site ကိုပေါ့နော်လူရဲ့သဘောကသူ့ကိုရောင်းနေတာသူ့လာရောင်းနေဆိုသူကစိတ်မဝင်စားဘူးသူတို့အရင်တော့ဆိုဘယ်လိုမျိုးလုပ်လဲဆိုအဲ့ဒီနည်းကိုတော်တော်သုံးပြတယ်အမကနေ့ကအမမြောက်တကုံလာကျင်တယ်အမကိုလာရောင်းကျင်တာအမကိုလာရောင်းကျင်ပေမဲ့အမကတကူတကဒါကြီးလာရှင်းပြမယ်နော်ဆိုရင်တချို့ကသူ့လာရောင်းတော့မယ်နော်ဆိုရင်သူက appointment လည်းမပေးကျင်ဘူးစိတ်လည်းမဝင်စားတော့ဘူးဟိုတချို့ဆိုရင် appointment ကိုလုံးဝမပေးတော့ဘူးအဲ့လိုမျိုးဆိုတော့ကိုကအဲ့ခါကျရင်အဲ့လူကိုသွားရောင်းကျင်ရင်တောင်မှသူ့စီလာတယ်လို့မပြောဘူးတကူတကလာရောင်းတယ်လို့မပြောဘဲနဲ့အမရေဘယ်နာဘယ်နဲ့ပြန်ပဲအချိန်လေးလာကျင်လို့ညီမဘယ်သွားစရာရှိလို့သွားရင်လည်းအမကိုလည်းတတိယလို့မတွေ့တာကြားလို့ဝင်လာမလို့ပေါ့အဲ့လိုမျိုးပေါ့နော်နည်းနည်းစောနေလို့တခုခုပေါ့မှာရယ်အဲ့လိုမျိုးနဲ့ခီးသွားဟန်လွယ်ဝင်လာတာမျိုးဒါပေမဲ့ဝင်လာပြီဆိုရင်မဟုတ်တာ ਉਹ ဒီဟာကိုဆော့ဆော့ပေးနေတာဖြစ်တဲ့အတွက်ကိုဥမာဒီ policy တွေပါလာမယ်တခုခု form ဖြည့်ဖို့တွေဘာတွေပါလာမယ်ဆိုရင်အမနဲ့ပြောတဲ့အချိန်မှာကိုကလုံးဝဒီအမခံကြောင့်ဘာမှမပြောဘူးမပြောလို့ရှိရင်လူက internet ပေါ်မှာပုံတွေတွေ့တာစုယူတာတွေ့တာဘာတွေတွေ့တယ်ဆိုရင်လူကမေးတယ်ဟင်ညီမလေးအဆင်ပြေလားအခုလောက်ကကောင်းလားပါလားကောင်းတယ်မအခုတော့မှဘယ်သွားမလို့အဲစောနေသေးလို့ဒီနေ့ဒီရက်တွေဆိုဘယ်သွားပို့ရမှာအမကိုဘာဖြစ်လို့တတိယလိုဝင်လာတာပေါ့အဲခါကျရင်လူကသူ့ကိုရောင်းနေဆိုစိတ်ဝင်စားဘူးမရောင်းဘူးဆိုစိတ်ဝင်စားတယ်မရောင်းဘူးဆိုလို့ရှိရင်အော်သူလုံနေရတာပဲငါ့ကိုတော့ရောင်းတာမဟုတ်ဘူးဆိုစိတ်ဝင်စားတယ်အဲ့ခါကျတော့ရှင်းပြပါတော့ဗာတော့ဆိုရင်ခုနကလိုအပေါ်တုံးနဲ့ပိတ်ပေါ်တုံးနဲ့ဆိုတာကျတော့ဟိုဆရာဝန်ဆေးကူတဲ့တုံးအောက်ကနေဒီ product လေးမိတ်ဆက်ပေးမယ်နော်ရှင်းပြပေးမယ်နော်ဆိုစိတ်ဝင်စားဘူးဆရာဝန်စနေပြောသလိုပါဆရာဝန်နေဆေးကူပြီဆိုရင်ဘယ်သူမှဒီဆေးလေးမိတ်ဆက်ပေးမယ်ဒီဆေးကဘာတွေကောင်းတယ်ဘယ်နိုင်ငံထုတ်တယ်ဘယ်သူမှမပြောဘူးပါစေပါစေတော့ဘယ်နဲ့ရတော့ဘလို့လို့ဘယ်မှာသွားစစ်ဘလို့တော့ဘလို့လို့ပြီးဘလို့ကောင်းမယ်ဘာမထူလားမထူလားအမျိုးပေါ့နော်အဲ့ဒီပုံစံနဲ့ပြောပြီးဆိုမှအေးဆေးပဲအပေါ်တုံးနဲ့နေအေးဆေးသွားလို့ရတယ်မှဒီဟာရဲ့သဘောကလေဒီလိုရဲ့သဘောကအောက်ကဝင်လေလေရောင်းအပ်ခက်လေအဓိကအပေါ်တုံးနဲ့ပြောတယ်ဟိုကိုဒီဟိုလုပ်ငန်းရှင်တယောက်ကို့မှာတခြားလုပ်တွေလည်းရှိတယ်ကလေးတွေနဲ့လည်းမအားဘူးဒါပေမဲ့ကိုကဒါအောင်လုပ်ဖြစ်တာကိုကလေးတွေအတွက်ထိုင်းနေဒီအကကွေဒီအရေးကြီးတယ်အရေးကြီးတဲ့အတွက်ကိုယ့်ပတ်ဝန်းကျင်ကလူလေးတွေလောက်ကိုလည်းရစေချင်တဲ့အတွက်ကိုလှုပ်တာအမစီးပွားပြည်ကြီးလည်းလှုပ်နေတာမဟုတ်ဘူးအမအလုံးနဲ့အမလည်းအချိန်မပေးနိုင်ဘူးဒါပေမဲ့ဒါတကယ်ကိုရစေချင်တဲ့အတွက်ကိုအမနီးဆိုင်ရလေးကိုပဲလှုပ်ပေးတာပေါ့အဲ့လိုမျိုးဆိုရင်လူရဲ့သဘောအမရဲ့အတင်းထိုးရောက်တာမဟုတ်ဘူးဆိုရင်လူစိတ်ကကိုသူ့ဒီလိုအဓိက product ကိုရောက်မှာမဟုတ်ဘူးသူ့ရဲ့စိတ်ရဲ့ဝယ်ချင်စိတ်ကိုဟိုပါပေါ့ဆွပေးရတဲ့သဘောပေါ့နော်အဲ့လိုတွားတာမှာဟုတ်ပြီရဲ့သဘောဟုတ်ဟုတ်ကဲ့ဟုတ်ကဲ့ပါဟုတ်ကဲ့အမလည်းပါဖြစ်ပါမယ်ဟိုလှုပ်ကြည့်ပဲဟုတ်အဲ့လိုမျိုးလှုပ်ကြည့်ကြည့်မှာဟုတ်ပါတယ်ဟုတ်ကဲ့ဒါအမဒီလုံးမမဟုတ်ဘူးဒီဟာလေးတွေကအခုကျွန်မပြောတာလေးတွေကတခြားအမတို့ရဲ့ဒီဘာရောင်း marketing ဟိုအမဖြစ်စီဘယ်လိုပြောရမလဲဒီမှာလူတယောက်ကိုရောင်းတော့မယ်ဆိုရင်အမတို့ကအဲ့လို site ကိုရောင်းရတာပေါ့နော်သူ site ကိုဟုတ်တယ်ဟုတ်တယ်ပညာလေးရပါတယ်အမဒါအမကမှမဟုတ်တခြားအမရောင်းမယ်ဆိုရင်တကူတကကြီးတကူတကကြီးယုံကနေပြန်လာတော့သွားတယ်လို့ဆိုရင်လမ်းမှာတွေ့တယ်ဆိုရင်အခုထားပါတော့ဒီနေ့ကအမနဲ့အိနီနာချင်းအမက prospect ရှိတယ် potential ရှိတယ်ဟို network လည်းရှိတယ်အမကိုဘယ်လိုပဲဖြစ်ဖြစ် business partner invite လုပ်လို့ရှိရင်အမဒီဒါဖြစ်နိုင်တဲ့လူတယောက်လို့သိပြီဆိုလို့ရှိရင်ကိုက
အမကိုဆက်ဆံရင်တက်ပြီးတော့ဓာကြီးလာလုံတော့လို့ပြောပြီးတော့ခေါ်လို့မရဘူးမယ်။မစိတ်ဝင်စားဘူးခုကောင်လေးတယောက်ကောင်မလေးကိုသဘောကျရင်အစိမ့်စင်သွားသလိုပေါ့နော်။အစိမ့်စင်သွားသလိုဖြစ်တဲ့အတွက် तू စိတ်ဝင်စားအောင် तू တတိထားမိအောင်တဆင်ချင်းသွားတယ်။အဲ့လိုမျိုးဆိုရင်ဥမာအမညီမကိုနှုတ်ဆက်မယ်မစနေဘယ်ကပြန်လာလဲဘာလဲဆိုရင်မအေးညီမတို့ဒီ6ပါဘာပွဲရှိလို့အဲ့မှာဘလိုဘလိုရှိလို့ဘာလေးတွားရင်းနဲ့ပြန်လာလားလို့ပေါ့မတိမတာမတိမတာနဲ့ဆိုသူတဖြည်းဖြည်းစိတ်ဝင်စားလာပြီစိတ်ဝင်စားလာပြီဆိုကွာတိတယ်သူပဲချိန်လောက်ဆိုရင်ချိန်နဲ့ကောင်းနေပြီဆိုအဲ့ခါကျမှပွဲဖိရင်ဖိအပြင်မှာဖိပြီးတော့စကားပြောပြီးတော့ business partner invite လုပ်ရင်လုပ်တနည်းနည်းနဲ့ရောင်းရင်ရောင်းပေါ့နော်တစ်ခုခုနဲ့လုပ်လိုက်ပြီးသွားပြီမဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဟိုကောင်းတာတော့လေဖြစ်နိုင်လေမရေကိုက leader ကိုလည်းတွားမယ် business partner invite လုပ်တာလည်းတွားမယ် individual sales ကိုလည်းကို sales ဖြစ်ချင်တယ်ဆိုရင်ဒီနေ့ကအကြံဉာဏ်ပေးတာတော့ရောင်းလိုက်အမဖမဆက်ဆံရင် business partner invite အရင်မလုပ်နဲ့ပေါ့နော်မဖြစ်မနေ तू ကပတ်စံလည်းအရန်လိုတယ်လုံးလုံးစဲလည်းဓာကြီးကိုချက်ချင်းမဝယ်နိုင်ဘူးဆိုတဲ့လူ network လည်းရှိတယ်ဆိုရင်တော့ရောင်း sorry network လည်းရှိတယ် तू ချက်ချင်းလည်းမဝယ်နိုင်တဲ့လူဆိုလို့ရှိရင်တော့ business partner invite လုပ်အဲ့လိုမဟုတ်သူကပတ်စံလည်းရှိတယ်ဝယ်နိုင်ခြေလည်းရှိတယ် network လည်းရှိရလို့ဆိုရင်မဖြစ်နိုင်အရင်ရောင်းလိုက်လုံးဝစီးပွားရေးမင်းမဆန်တဲ့ business ကိုမင်းမဆန်တဲ့အရင်ရောင်းအရင်ရောင်းတော့ဘာဖြစ်လဲဆိုတော့အမ sales ဖြစ်သွားမယ်အမရဲ့ individual sales လည်းတက်သွားမယ်တခုပေါ့နော်ပြီးပြီဆိုတော့မှဒီ policy ကိုသွားပေးပြီပေါ့သူ့ policy သွားပေးပြီဆိုတဲ့အခါကျတော့မှကိုက policy သွားပေးရင်လည်း AC စကားပြောရင်လည်းဒါကကိုဆိုလို့ရှိရင်အစားဒါလုပ်ဖို့အစီအစဉ်မရှိဘူးကိုတခြားလုပ်လို့ရင်းနဲ့ကိုလုပ်ကိုလုပ်ရင်းနဲ့ဒါလေးကမဆိုးဘူးဆိုပြီးတော့ကိုကိုအတွက်လည်းကိုထားရင်းနဲ့တကယ်ချင်းနေပါလေးလောက်ကို sharing လေးလုပ်ပေးပြတော့ဒါလေးမဆိုးဘူးအဆင်ပြေတယ်ဆိုတော့ concept ပြီးရင်တော့ပြီးလို့ရှိရင်နောက်တစ်ခုကဒီအမဘာလို့လုပ်ဖြစ်လဲဆိုရင်ရိုးရိုးဆိုရင်ကိုထဲကပေးရမှာဒီအကာအကွယ်လိုချင်တာမှန်တယ်ကိုကလေးအတွက်လည်းဒီအကာအကွယ်လိုအပ်တာမှန်တယ်ဒါမဲ့ကိုကဒီတိုင်းလုပ်လို့ရှိရင်ကျတော့သိန်း900ပဲစုစုသိန်း200ပဲစုစုကိုကြီးထဲကပေးရမှာစုတာမှန်တယ်တစ်ချိန်ပြန်ရမှာမှန်တယ်ဒါမဲ့ဒါအတွက်ကိုတသက်ဖေးရမှာအခုကကြတော့အမဒါဟိုတစ်ဖက်ကစုတယ်တစ်ဖက်ကလည်းအမရဲ့အသိမိတ်ဆွေလေးတွေကိုပြောပြပေးလိုက်တယ်ဆိုရင်သူတို့ထားတယ်ဆိုရင်အမဒီဒါအတွက်က pressure မဖြစ်တော့ AC စီပဲတစ်ဖက်ကလည်းစုပြီးသားဖြစ်တယ်တစ်ဖက်ကလည်းဒီကနေ income တစ်ခုပြန်ချတယ်ဆိုရင် AC ပဲဆိုတော့ concept လေးကိုသူ့ထည့်ပေးလိုက်မှရင်ထည့်ပေးလိုက်လို့ရှိရင်အခါကျရင်ဘာဖြစ်လဲဆိုတော့သူထားပြီဆိုလို့ရှိရင် तू ကပထမတော့မရဲ့ customer ပြီးပြီး तू business partner ဖြစ်သွားရင် partner ဖြစ်သွားပြီဆိုသူ့ရဲ့ network ကဟိုကိုနဲ့အလုပ်တွေအများကြီးလုပ်လို့ရတယ်တခုနောက်တစ်ခုကတစ်ချိန်ချင်းသူ renew မသွင်းမှစိတ်မပူပါဘူးမလို့မရှိရင် customer အနေနဲ့ပဲသူ့ကိုထားတယ်ဆိုရင်အမနဲ့သူနဲ့ in touch ကအများကြီး business partner လောက်ကြီးမရှိနေဘူးမရှိနေဘူးဆိုရင်တစ်ချိန်ချင်းသူတို့ renewal မသွင်းဘူးလို့နောက်ထပ်တွေမသွင်းဘူးဆိုရင်ကို့မှာအများကြီး impact ကရှိလာအောင်အဲ့လိုမျိုးဆိုတော့အဲ့ခါခုနလိုဟာကြတော့သူ့လည်းရောင်းထားတယ်ဒါပေမဲ့သူ့ referral တောင်းမဲ့အချိန်မှာ referral မတောင်းတော့ဘူးမတောင်းတော့ဘဲနဲ့ကိုကသူ့ business partner ကို invite လုပ်လိုက်တာပေါ့အမလိုက်ကြသွားတယ်ထင်တယ်ညီမလေးတို့ကြားရသေးလားယင်လိုင်းကြသွားလားမသိဘူးကြားရဲမကြားကြားရဲမဟုတ်အဲ့လိုအဲ့လိုမျိုးလေးလောက်ဆိုတာလေလူမို့ရှင်ကိုကကြတော့ဟိုမဖြစ်မနေဒီလူဒီစီးပွားလဲလိုတယ်ဝင်ငွေလဲလိုတယ်ဒေါ်လာဆယ်မှာသူ့ရောင်းဖို့အနေနဲ့ customer လို့လဲသွားလို့မရဘူးဆိုရင်တော့တန်းပြီးတော့ business partner invite လုပ်တယ်အဲ့လိုမဟုတ်ဘူးဆိုရင်တော့အရင်ရောင်းလိုက်အရင်ရောင်းလိုက်ရောင်းလိုက်ကြတော့ရောင်းတဲ့အချိန်မှာလုံးဝ business partner မလုံးနဲ့တော့ရောင်းပြီးတော့ policy တွေပါတွားပို့ပြီးဆိုတဲ့အချိန်ကျတော့မှခုနကလိုမျိုးဒါနဲ့ဝင်ငွေတစ်ခုရှာလို့ရတယ်ဆိုတဲ့ concept နဲ့ပြောအဲ့ခါကျလို့ရှိရင်ခုဘယ်လိုပြောမလဲ तू က customer ကို customer လည်းဖြစ်တယ် business partner လည်းဖြစ်လာတယ်နောက်တစ်ချိန်ကျလို့ရှိရင်လည်း तू မသွင်းမှလည်းစိတ်မပူပါဘူးတော့ तू နဲ့လည်းတွဲပြီးတော့အလုပ်တွေအများကြီးလုပ်လို့ရတယ်နောက်ဟိုကို MDRD တွေဟိုပါပေါ့နော်ဒီ leader ရဲ့ sales တွေတွားခြင်းလည်းအဆင်ပြေတာပေါ့နောက်မှရှိ Tammy business partner ခေါ်လိုက်တော့ကို့မှာရောင်းစရာလူကဒါလေးပဲရှိတယ်ဆိုလို့ရှိရင်ထပ်ပြီးတော့ market ကကြီးစရာမရှိတော့ဘူးပေါ့ကို individual sales ကြတော့လေဟိုတယောက်လိုင်းကြသွားတယ်လိုင်းကြသွားတယ်ထင်တယ်ပျောက်သွားတယ်ဟုတ်မမတို့ညီမလေးတို့သိကြတာရှင်မေးနော်ရတယ်တော်တော်ဆုံးနေပါပြီမဆက်နေနားထောင်နေပါတယ်ဟုတ်ကဲ့ဟို business partner မှာရေ तू business partner ကိုတကယ်သွားခြင်းပြီဆိုရင်တော့ तू ကသွားတဲ့ပုံစံတွေကမျိုးစုံရှိတယ်မှာ leader ကနေသွားလို့ business partner invite လုပ်တယ်ဆိုရင်တတိယဒါကြတော့ဟို sales ကိုသွားစေခြင်းလို့ဒါ sales ကိုအဓိကပြောတာဆိုတော့ business partner နဲ့ပတ်သက်တဲ့ဟာတော့ဒီမှာအရှိန်မပြောတော့ဘူးပေါ့နော်တကယ် business partner ကိုသွားတော့မယ် leader ကိုသွားတော့မယ်ဆိုရင်နီးတွေကဟိုလျှို့ဝှက်နီးတွေအများကြီးရှိသေးတယ်မှာဟုတ်ကဲ့ဟုတ်ကဲ့ပါလျှို့ဝှက်မယ်လျှို့ဝှက်နီးတွေအများကြီးရှိသေးတယ်ဟုတ်ကဲ့တော်တော်အသေးရောက်နေတယ်မမလာမြင်တာမသိဘူးဟုတ်မမလာမြင်ရဘာလို့ဒီမှာလဲ Hello ဟုတ်လို့မတွေ့နေချက်ဟုတ်လေဒါလိုက်လီတာဘာလို့လဲအိမ်မှာအဲ့ဒါဟိုကလေမကင်ကျူထွန်းအော်ဟုတ်ဟုတ်မသိဘူးဟုတ်ဟုတ်ညီမလေးဟုတ်မသိဘူး
ตัวอดีตก็มาเอ้ยตัวนี้เราดีดีอาการก็ยาวเนี่ยอาม่ากันก็ยาวเนี่ยดูเรื่องเราไม่มีอะไรพูดเลยส่วนแต่ช่วงส่วนยิ่งดีชอบก็ยาวเนี่ยส่วนชอบปูชอบเย่แบบกงนี่เนี่ยแม่อีเนี่ยก็ปูเนี่ยด้วยดีดีชอบว่าอาม่ากันไม่รู้ส่วนไอ้ข้าใจเสียไม่เปลี่ยนก็ชอบก็ยาวหน้าแม่เนี่ยชอบเย่โปรดักต์ก็ยาวหน้าแม่แม่อดีตก็กูดูยงจียาวกูดีไม่รู้ดอเร่ไม่รู้กางเนี่ยดีแล้วก็ไม่รู้ยูทูบเด้ดีมาดีแล้วมาไม่รู้เอาเงินเนี่ย customer service กูကိုလူတွေကိုကူညီပေးရတာဘလို့ဝါသနာပါတယ်ဆိုအဓိကကိုယ့်ရဲ့ယုံကြည်မှုကိုကိုယ့်ရဲ့ကိုရောင်းချင်တဲ့ customer ရင်ထဲရောက်အောင်ရောင်းအောင်ပါပေါ့နော်။ဘာလို့ဆိုအများစုကြောင့်အဲ့လိုမဟုတ်ဘူး။ဒီ shop ကိုရောင်းတယ်ဆိုတဲ့ပုံစံမျိုးနဲ့သွားနေကြတာပေါ့။ဟုတ်မလိုင်းကျသွားတာ။ဟုတ်ညီမလိုင်းကျသွားတာညီမဟုတ်အားဟုနာတ်လိုက်တာမဟုတ်ကဲ့။လီဒါကိုသွားပြီဆိုတဲ့အခါကျလို့ရှိရင်လို့တခြားလျှို့ဝှက်နေတယ်အများကြီးရှိသေးတယ်အဲ့ခါကျရင်ထပ်ပြီးတော့ပြောပေးမယ်လို့မှဟုတ်ကဲ့ပါဟိုအအမဓိကတင်ယူလပေါသူတို့ကအာမခံရောင်းနေဆိုပေမဲ့အဓိကဒီမှာ emotion ကိုရောင်းနေဟို energy ကိုရောင်းနေပေါ့နော် energy ကကိုကအခုအမဟုတ်တကို့ဲ့ကိုဒီနေ့စကားပြောတယ်ပေါ့စကားပြောရင်ကိုနေမကောင်းနေရင်တောင်မှအိမ်နေမကောင်းနေတဲ့ရုပ်နဲ့နေမကောင်းတဲ့တုံးနဲ့ပြောလို့မရဘူးလေအတန်ရဲ့တုံးကိုတင်ထားရတယ်အဲ့လိုမျိုးပေါ့နော်တင်ထားအဲ့လိုဟုမတ်ကတဲ့င်ထားအောဟင်ုတ်ဆိုကဲ့ပြပောါလို့မဟရုတ်အောင်အဲ့လိုမျိုးပေါ့ customer နဲ့ပြောပြီဆိုလဲကိုရဲ့ပြောတဲ့တုံးတို့အတန်အတက်ကြရတို့ဟို energy တို့အဲ့ဒီ trust တို့အဲ့ဒီဟာတွေမှာအများကြီးအားထည့်ရတယ်ပေါ့နော်အဲ့ခါကျတော့မှကိုကတခုခုဆိုရင်ဟို customer ရောင်းချင်တာပဲဖြစ်ဖြစ် customer အဲ့ခါကျရင်ဟောဒါ तू ပြောနေတာဒီ तू ရောင်းချင်လို့မဟုတ်ဘူးငါအတွက်ပြောနေပါလား तू အတွက် तू အတွက်ဆိုတာဝင်သွားတာမှဟုတ်ကဲ့ပါဟုတ်ပါဟုတ်ကဲ့ပါဟုတ်ဟုတ်ကဲ့ပါအမကျူးစာမှာပဲဟုတ်ဟုတ်မဟုတ်ဟုတ်မမလာမြင်ရောညီမလေးဘာပြောချင်တာရှိသေးလဲအေးမေးချင်တာရှိမေးလို့ရရနော်မလေဟုတ်ကျေးဇူးပါဟုတ်နားဆောင်ရတော့ဟာလောက်ပါတယ်ဟုတ်မဟုတ်မရောင်းနေပြီသားလားယင်ရောင်းမရှိသေးဘူးရောင်းရတာကိုရောင်းထားပဲရှိကိုကိုရောင်းထားပဲကိုကိုကိုရောင်းဖို့လဲလိုတယ်ညီမလေးဝင်လာကြပြီလားအေးအခုဟိုဟာတော့နဲ့အတူတူပဲသူတို့ဟိုဟာတော့နဲ့ best 23อ่ะအခုနောက်ဆုံး batch ပေါ့လို့လားမဟုတ်ဘူး best 23อ่ะလေอ๋อ batch 23ဆိုနည်းနည်းလေးရှိပြီပေါ့ဟုတ်တယ်ဟုတ်တယ်အခုဖြိုးတော့နဲ့အတူတူပဲอ๋อဟုတ်ဟုတ်ဟုတ်ညီမလေးအဲ့လိုမျိုးပေါ့ဟเนาုะတ်คุณอาม่าပြောသလိုပေါ့ဟိုဟာပေါ့เนาะဘယ်လိုပြောမလဲကိုကကိုလူတယောက်ကိုရောင်းပြီဆိုလို့ရှိရင်ကိုယ့်ရဲ့ prospect ကလည်းမှန်ရမယ်သူ့အနေထားကိုသိရမယ်နောက်တစ်ခါ shop ကိုရောင်းတာမဖြစ်အောင် shop ရဲ့ product ကိုရောင်းတာမှန်ပေမဲ့သူ့ဟိုခုနအမပြောသလိုပေါ့ဆရာဝန်ရဲ့တုံးပေါ့ဆရာဝန်တယောက်ကလူနာကိုပြောပြီဆိုလို့ရှိရင် तू ကလုံးဝလူနာကိုကောင်းစေချင်တယ်ဆိုတဲ့စိတ်နဲ့သွားတာဆေးရောင်းချင်တယ်ဆိုတဲ့ပုံစံနဲ့သွားတာမဟုတ်ဘူးဆိုတော့အမတို့ကအဲ့ဒီဟာကိုမိအောင်ပြောနိုင်ရမယ်နောက်တစ်ခါကိုယ့်ရဲ့ company တို့ကိုယ့်ရဲ့အလုပ်တို့ကိုထားတဲ့ trust ကလည်းလုံးဝဒါသည်အခိုင်အမာအရန်ကောင်းတဲ့အလုပ်တစ်ခုအရန်ကောင်းတဲ့ပစ္စည်းတစ်ခုကိုသူများကိုရစေချင်တယ်ဆိုတော့စိတ်မျိုးထည့်ပြောရတာပေါ့နော်ထည့်ပြောရတယ်နောက်တစ်ခါကိုပြောနေပြီဆိုတဲ့အချိန်မှာကိုယ့်ရဲ့ယုံကြည်မှုကလည်းရေးကြည့်တယ်ကိုပြောတဲ့အတန်ကိုပြောတဲ့အတန်အတက်ကြနောက်တစ်ခါကိုပြောတဲ့ energy အဲ့ဒါတွေလိုတယ်ပေါ့နော်နောက်တစ်ခုပြောပေးချင်တာလေဟို storytelling ကဟိုသုံးတဲ့လူလည်းရှိတယ်မသုံးတဲ့လူလည်းရှိတယ်ပေါ့နော်ဆိုတော့အဓိကအမတို့ဒီ shop ကဘလောက်ပဲတိုက်တဲ့နေသင်္ဘောကြီးနဲ့ဘလို့နိုင်ငံ55နိုင်ငံမှာဘလို့ company တက်တန်းဘလောက်ရှိတယ်ဘလို့ပြောပြောလူတွေကအဲ့လိုကြီးချက်ဖို့ခေါင်းထဲဝင်သွားလောက်ကြီးအရင်စိတ်ဝင်သားဘူးလူတွေကဥမာ American company သဘောကျတယ်ပါညာဒီလောက်ပဲအရင်အကြီးကျယ်ကြီးရအောင်မှာဒီ Google တွေ YouTube တွေအဲ့လိုမျိုးအရင်ရှာဖွေမှွေနောက်တဲ့လူဆိုတဲ့မျိုးအများစုသည်ချက်ဖြတ်ဆိုင်ကိုယ့်အကြောင်းကိုပိုစိတ်ဝင်စားတာကိုယ့်အကြောင်းပိုစိတ်ဝင်စားရတဲ့အတွက်ကိုအဓိကကြီးကိုယ့်ရဲ့ storytelling ကအရေးကြီးရပေါ့နော်ဟို storytelling အရေးကြီးရဆိုတော့အမဆိုလို့ရှိရင်ဇနီးဆိုလို့ရှိရင်ဝင်ဝင်လာပြီးချက်ဖို့ဝင်ဝင်လာတဲ့အချိန်မှာကိုကအဲ့ချိန်တော့ဆိုချက်ပါအလုပ်လုပ်တဲ့လူကအရင်အခုလောက်ကြီးအများကြီးမရှိသေးဘူး။နောက် insurance company တွေလောကမှာလည်းတအားကြီးလုပ်နေကြတာမတွေ့သေးဘူးဆိုတော့ကိုကအဲ့ခါကျတော့ဒီ market ကိုကိုနဲ့တွဲမြင်စေချင်တယ်ဆိုရင်ဘယ်လိုပုံစံမျိုးနဲ့ဖောက်မလဲဆိုတော့ဒီ story telling ရဲ့ပေါ့အဲကိုငွေပတ်စံတွေဘယ်လိုဖြစ်သွားတယ်တကယ်လည်းဖြစ်တယ်။ဒါပေမဲ့တကယ်ဖြစ်တာထက်ကိုတစ်ဖက်ကလည်းဒီဟာဒီ story တစ်ခုနဲ့ကိုတွဲမြင်အောင်ဆိုတဲ့ဟာကိုတိဆောက်ရတယ်ပေါ့နော်။အဲကိုငငယ်တော့အမေရုတ်တရက်ဆုံးတဲ့အချိန်မှာကိုတွေဘယ်လိုဒုက္ခရောက်တယ်ဘယ်လိုဒုက္ခရောက်တာဖြစ်တဲ့အတွက်ကိုကလေးကိုစိတ်ပူတယ်ဥမာကိုဘက်မှာအလုပ်တွေရက်တဲ့အတွက်ကိုဘယ်လိုဖြစ်လာတယ်ဆိုတော့အဲ့ဒီ story ကိုလူတွေကိုရှင်နေရအောင်ပြောရပြောပြီဆိုတော့မှအဲ့ခါကျရင်ကိုနဲ့အဖြစ်တူတဲ့လူကဟဲ့ तू ပြောတာလေအကုန်လုံးငါနဲ့တူတယ်ကိုလည်းတစ်ခုခုဆိုဘယ်လိုလုပ်မလဲကိုကလေးတစ်ခုခုဆိုကိုဘယ်လိုလုပ်မလဲဆိုတဲ့အာဝင်သွားတာပေါ့အဲ့ခါကျတော့မှဟိုဟိုမမအီးတည်တာလို့ဆိုရင်စင်ဟိုဟာတွေပေါ့နော် single တွေဆိုလို့ရှိရင်လည်း retirement plan နဲ့ကိုကဒါကို emotion နဲ့ကိုအသက်ကြီးလာရင်တနေ့ကျရင်ဘယ်လိုလုပ်မလဲဘယ်သားသမီးမှဘယ်တူတွေတူမဟိုမှာအောက်ချခံစရာမလိုဘူးတူတွေတူမဆိုတာလည်းတစ်ခုရှိတာဘလောက်ပဲ
ကူးလေးတွေတော်တွေကိုဘယ်လောက်ပဲတ်ချစ်ချစ်တစ်ချိန်ကြလို့ရှိရင်သူ့ရဲ့အမေရင်းဟုအတ်တွင်းတယ်လို့ဒါဘလို့ဖြစ်တာအဲ့ဒီ story ကိုတီးဆောက်အောင်မယ်မရင် story ကိုတီးဆောက်အောင်မယ်အဲ့ခါကျရင်ဟုတ်ကဲ့ဆက်ဆက်ရင်ဒီနေ့ဆက်ဆက်ရင်ဒီအလုပ်ကိုဆက်လုပ်တဲ့အချိန်မှာလူတိုင်းကိုရောင်းဖို့မတွေးဘူးဟိုနောက်ပိုင်းတော့လူတိုင်းကိုရောင်းတယ်ဆက်ဆက်ချင်းမှာကိုကလုံးဝဘသူ့ကိုဖောက်မလဲဆိုရင်မိခင်တွေကိုကဖောက်မယ်ဘလို့အနေထားရှိတဲ့လူတွေကိုဖောက်မယ်ဆိုတဲ့ဟာတွေ့ရတော့အဲ့ဒီဟာကိုမိန်းထားပြီးတော့ပြောတယ်ကိုငငယ်တော့ကဘလို့သက်ဆန်နေဆုံးတဲ့အချိန်မှာဘလို့ကိုကလေးကိုဘလို့စိတ်ပူတယ်တမီးကိုနာခဲ့မှာမွေးရတော့ကိုဘလို့စိတ်ပူအဲ့လိုမျိုးပေါ့နော်အဲ့ story ကိုတိဆောက်တော့မှာလူတွေကကိုနဲ့ဒီ story ကတွဲပြီးတော့မြင်သွားတယ်ကိုရှင်းပြတဲ့ story ကိုသူကရင်ထဲရောက်သွားတယ်ရောက်သွားပြီဆိုရင်သူကအဲ့ခါကျရင်ငါလဲလို့ပါလားဆိုတဲ့ဟာဖြစ်သွားတယ်မှာအဲ့ဒီ story telling ကလည်းအရေးကြီးတယ်မှာတချို့ကများသောအားဖြင့်လေဟိုကုမ္ပဏီခိုင်မာကြောင်းနဲ့ဒီကုမ္ပဏီကဘလို့ကောင်းတာဘလို့အကာအကွယ်ယူသင့်တာနိုင်ငံတကာမှာဘလို့အဲ့ဒါကြီးတွေပဲပြောတယ်ဒါပေမဲ့အဲ့ဒါလည်းမလို့မဟုတ်လို့တယ်ဒါပေမဲ့တစ်ဖက်ကလည်းဟုတ်ဟုတ်ဟုတ်ကဲ့ပါအမရေကျေးဇူးတင်ပါတယ်မှာအကျွမ်းပေးတာဆိုတော့တစ်ဖက်ကလည်း grocery ကုမ္ပဏီကြောင်းကိုပြောတယ်ကုမ္ပဏီခိုင်မာကြောင်းတွေပြောတစ်ဖက်ကလည်းကိုယ့်ရဲ့ story ကအရေးကြီးတယ်မှာရယ်မှာ6ကလူကြီးတွေ6က CEO တွေ CEO တွေ international ဘလို့တွေဘလို့ဖြစ်ဖြစ်လူတွေကမသိဘူးကိုယ်ပဲသိတာလေကိုယ်ပဲသိတာဖြစ်တဲ့ကိုယ့်ရဲ့ story ဒီလုံးဝတိဆောက်အောင်မယ်မှာမမနန္ဒာဆိုလို့ရှိရင်မမနန္ဒာသူစင်ကာပူတော့တာဂက်ထားတယ်ဆိုတဲ့အတွက်ကိုသူသားလေးအတွက်ဘလို့ဖြစ်လို့ပါဖြစ်လို့ညာဖြစ်လို့ဆိုဒါတွေကဟိုတကယ် real လဲ real လဲဟုတ်တယ်တစ်ဖက်ကလည်း story ကိုတိဆောက်ထားတယ်မှရယ်အဲ့ခါကျတော့မှသာလူတွေကဒီ product ကိုရောင်းပြီဆိုရင်ကိုယ်နဲ့တွဲတွဲမြင်ပြီးတော့ယုံကြည်မှုတိဆောက်ရတာကွာတယ်ပေါ့နော်ဥမာအဲ့လိုမျိုးမှโอเคมามาสั่นจ้องซ้ําหน่อยบาเลยဟုတ်ကဲ့ဟုတ်ကဲ့မမဟုတ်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 ညီမလေးတို့မေးချင်တာပြောချင်တာတွေရှိသေးလားယင်မမတီရာထေရောမှာပြောချင်တာရှိသေးလားရှင်ညီမလေးမာလာမြင့်ရောပြောချင်တာမေးချင်တာရှိသေးလားရှင်တဲ့တော့ငါလောက်ပါတယ်ကျေးဇူးတင်ပါတယ်မဟုတ်ညီမလေးရောင်းချင်တော့တိလားအမပြောတာလေဆဆချင်းမာလေးလူရဲ့နှိုးကိုမကြောက်နဲ့အေးဆေးပဲတို့လုံးဝမကြောက်နဲ့ပြီးတော့ကိုရောင်းတာဒီကိုအတွက်မဟုတ်ဘူးသူ့အတွက်ဆိုရဲစိတ်နဲ့ရောင်းပါဆိုအမတို့ကသူဝယ်ရင်ပတ်ဆိုင်ရမယ်လို့တွေးလေလေလောက်ရတာမမိဘူးကိုအာမရဲဘူးဖြစ်နေအဓိကကိုပတ်ဆိုင်ရမယ်ဆိုရဲဟာမေ့ထားလိုက်သူ့အတွက်သူ့အတွက်ဆိုရဲစိတ်နဲ့သွားအဲ့ခါကျရင် तू ဟာသူ market ကတစ်ချိန်ကျရင်ဖြစ်သွားအောင်ဟုတ်ကဲ့ပါဟုတ်အမကျေးဇူးတင်ပါတယ်နောက်ပြီးတော့လေအဲ့ company တွေအသင်းအဖွဲ့တွေအဖွဲ့အစည်းတွေကြောင်းနေအဲ့လိုမျိုးတွေရှိတယ်ဆိုလို့ရှင်လေ appointment လေးတွေတောင်းပြီးတော့သွားရှင်းပေါ့နော်သွားရှင်းနေဆိုလို့ရှင်ဒီအကိုရီမတွေကိုတယောက်ယောက်အားတဲ့လူတွေသူတို့လိုက်ပေးလိမ့်မယ်လိုက်ပေးတယ်ဆိုလို့ရှိရင်ကိုကအဲ့ခါကျရင်ညီမလေးရယ်ကိုကကိုတယောက်တည်းရှင်းတာတည်းဆိုင်ရင်ရုံးကိုလည်းခေါ်ရှင်းတယ်သူတို့ရှိတဲ့နေရာကိုလည်းသွားတယ်ဆိုရင်ကိုကဟိုဘယ်လိုပြောမလဲဒီ safe step ပို့ကပို့လွယ်တာပေါ့နော်လူတွေလည်းများများပို့ပြန့်တယ်အလုပ်လည်းပို့ပြီးတော့တွင်ကျဲတာပေါ့ဟုတ်ဟုတ်ဟုတ်ကဲ့မနိုးမကြောက်နဲ့လို့သူကသူတို့နိုးမစီဘာမှဖြစ်အမတို့ကလည်းနိုးခဲ့တာပဲဟိုကိုတွေလှုပ်တဲ့အချိန်မှလည်းနိုးတာပဲအခုကြော်ညာတစ်ခုတင်လိုက်လို့ရှိရင်လေဖုန်းဆက်ပြီးမေးတဲ့လူ comment လာတဲ့လူ messenger ကိုလာတဲ့လူဒီမရှိရင်အယောက်30ရှိတယ်အဲ့အယောက်30ကိုရှင်းပြပြီးရင်တယောက်ဝယ်ရင်ကံကောင်းမှအဲ့လိုမျိုးဒီလောက်ရဲ့သဘောကလေဆိုတော့ကိုကဘာမှဖြစ်ဘူးကိုရှင်းစရာရှိတာရှင်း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 နဲ့ तू မထားလိုက်ဘာမှဖြစ်ဘူးတချို့က तू ချက်ချင်းမထားဘူးဒါပေမဲ့ तू ကိုကိုတွဲမြင်သွားပြီဆိုလို့ရှိရင် तू တကယ်အဆင်ပြေပြီဆိုတဲ့ခါကျရင်လေကိုစီပြန်လာတယ်ဆိုချက်ချင်းဝယ်တာမဝယ်တာကိုလည်းဟိုခေါင်းနဲ့မထည့်နဲ့မအားလို့ဘာမှဖြစ်ဘူးโอเคมาสันนี่วิดีโอเลยว่าจริงๆแล้วไอ้ตัวไตตั้วนี่บาร์โอเคโอเคပါရှင်มาဟုတ်วิดีโออ่ะတချို့วิดีโอတွေอ่ะဒီအခုပြန်ပြောဆင်တာအကုန်လုံးတစ်ခါတည်းကိုအကုန်လုံးဖတ်ပြီးဘုံမလွယ်တော့ဘူးလို့ပထမတော့အစ်စ်ပြန်ရိုက်မလို့လို့စဉ်းစားတာနောက်တော့ဒီဖြတ်ပြရမှာနှမျောသွားတယ်ဘုံအကုန်လုံးအစဆုံးပြန်ရိုက်ဖို့ဒီမလွယ်တော့ဘူးဆိုရင်အဲ့ဒါနဲ့မဖြတ်တော့တာဟုတ်တယ်ဟုတ်တယ်ဟုတ်အားထည့်ကြောတဲ့တော့ပြန်ရိုက်ဖို့ဆိုတာလည်းတော်တော်ယူပြန်မဲ့အလုပ်ပါဒါပေမဲ့အဲ့ဒီဟာတွေကလည်းတကယ်ကိုအခုလက်ရှိရှိနေတာနဲ့ကသွားကြိုက်တဲ့အတွက် update ဖြစ်နေပါရဲ့မဆက်ဟုတ်ဟုတ်ကဲ့ဟုတ်ကဲ့မမဟုတ်မဟုတ်ဟုတ်မမတို့လုံးလို့လေလူလူရာရှိရင်ပြောပါမလူရာတို့တခုခုအဆင်မပြေတာတို့ဆိုလည်းပြောပါမဒီဟာတော့လေအပင်ဆိုင်တလို့ပါမရဲ့အချိန်ယူရတဲ့ business မျိုးပေါ့နော်လုံရင်းနဲ့အချိန်ယူလေးချင်းအဲ့လိုမျိုးသွားရတဲ့ဟုတ်ပါတယ်ဟုတ်ဟုတ်ဟုတ်မမဟုတ်ဘာပါပါရှင့်ဘာပေါ်တော့ no တော့မကြောက်ပါဘူးအမ no လေးပါအေးစေးပဲစနေစလို့ရှင်လေအယောက်80လောက်အယောက်80လောက်ရှင်းပြပြီးမှ no ပြီးတချို့ဆိုရှိတယ်တယောက်နဲ့ယောက်3ယောက်ရှင်းလိုက်လို့သူတို့က no သွားပြီဆိုတောင်းပြီးတော့တခါတည်းဘာမှမလုပ်နိုင်တော့စနေစရှင်းလိုက်တယ်ရှင်းပြီးဝရင် तू ဝဲဝဲမွဲဝဲခေါင်းထဲအောင်ထုတ်လိုက်တာမှလုံးဝထုတ်လိုက်တယ်ဒီနေ့ရက်3ရက်လောက်မှ follow up တစ်ခါလောက်လုပ်တယ်တစ်ခါလောက်မှ follow up ဖြတ်လုပ်တယ်လုံးလို့
ไอ้ follow up บลาวๆๆโกตั้งเฉยนี่ไม่กล้าอย่างกูก็ตีเลยไอ้สวยตู้กูกางเนี่ยอี้ทุบไล่ตามันไม่ใช่กูอ่ะเลยตู้ยานุนุยานุนุเนี่ยสึกกะเป็นแม้ไอ้รอบแท้หนูไม่ชินไหนหนูชินอ่ะมา energy อ่ะจะตัวไอ้คาจรตู้เว้ยๆมวยๆบ้าไม่ผิดกูชินพี่ๆเลยส่วนกางเนี่ยทุบไล่เอตู้ลงมั้ยสวยกูอกางต้องหลุไปมั้ยไอ้หลุตาทามานูไม่ใช่ตะชั่วเดียว2รอบ3รอบกูยังเหมือนเล่นทาพี่တော့มาไม่ผิดหรอกส่วนจะตัวဟုတ်တယ်ဘွန်အဓိကမူလီမကြဖို့ပဲနောက်ပြီးတော့ကိုကိုကိုကဟို depression ဝင်မသွားဖို့ပဲအရေးကြီးတယ်အားကြောင့်မလို့လေမန္တလေးကဟဆိုရင်ဒီမန္ဆတလေးမှာာသွားရောက်တာလေမန္တလေးမှာသွားရောက်တာမှာ380လောက်ရောင်းခဲ့ရတယ်เนาะ380လောက် form နေတင်နေဝပြည့်ပြီးတော့ါတယောက်မှငွေမသွင်းဘူးလေမှာအော်တော့အကုန်ပြတ်တာမှာလာမနစ်ကမန္တလေးမှာဟွာလောက်ပေါ့လေးလပိုင်းလောက်ကလေးလပိုင်း၅လပိုင်းအောင်သွားတာမှာအုပ်စုလိုက်ကြီးသွားတာเนาะအုပ်စုလိုက်ကိုဈေးရိတ်တွေလည်းအများကြီးကုန်ပြီးတော့အဲ့မှာသွားရှင်းပါရှင်းဟိုတယ်ကတွေကအများကြီးတက်တော့လဲကုန်တာပြီးလဲပြီးတော့280လောက်ဆိုမစိုးဘူးပေါ့ဆိုပြီးပြောတာပြီးတော့တင်ရောက်မှမသွင်းဘူးမယ်အဲ့လိုပြောတော့ကိုကဒီလောက်လောက်ပြီဆိုရင်မယ်ဒီဟာဂျုံပါပဲဒီလောက်ရဲ့သဘောကဂျုံပါပဲမဥမာအမနိုးဂျုံလို့စိတ်တက်ကြတယ်ဆိုရင်အမလိုပဲတပြောတပိုင်းနိုးဂျုံခဲ့တဲ့လူကတပုံကြီးပဲအေးဆေးပဲအဲ့တော့တတ်တာရရတယ်ဟုတ်အဓိကလေစူးစားအမှန်တကယ်ဆိုလို့ရှိရင်ဒီကောင်က prospect နဲ့သွားတာလေ period အချိန်ကာလတစ်ခုမှာသွားလို့ရှိရင်ပြန်ပြီးတော့လေပြန်လည်လာမဲ့ကိစ္စဖြစ်တဲ့တော့ပေါ့နည်းနည်းလေးစိတ်ရှည်ဖို့အရေးကြီးတယ်လို့ထင်ပါတယ်ဟုတ်ဟုတ်ဟုတ်ချတင်ယ်းဖြစ်လာတဲ့ဟာပေါ့အဓိကဘာစိတ်ဝင်စားတာလဲဆိုတော့ဒီဟာကိုပထမဆုံးကျွန်မစပြီးတော့ sharing လုပ်ဖို့အတွက်ကိုမဆက်နေလို့ရဲ့ဟိုဟာလေးကိုကြည့်ပြီးတဲ့ကာလမှာဘာစဉ်းစားမိလဲဆိုဟုတ်တယ်မှန်တယ်မျှဝေခြင်းလို့ပဲသဘောထားတယ်တယောက်စားတယောက်စားသိသွားတယ်တော့တချို့ဆိုကျမတို့ကျမနမူနာပေါ့ကျမတို့ဆိုဘာမှမသိဘူးဒီ subject ကတော်တော်ကြီးကိုဟို program ကိုနဲ့ဟို event လည်းမဖြစ်နေဘူးအစိမ်းရမ်းစိမ့်နေအဲ့တော့ဒီရောက်တော့မှသိတာဖြစ်တဲ့အတွက်ဒီလိုမျိုးပဲအော်ငါလိုသိတဲ့လူတွေလည်းအများကြီးသိပါစေဆိုတဲ့စိတ်နဲ့ပဲသွားရမှာအဲ့ခါကျတော့သူတို့ရဲ့ no gain ပုံမှာလည်း no fit နဲ့ပါအဲ့လိုတော့ရှိပါတယ်ဟုတ်ဟုတ်မှာဟုတ်တော်သူပြီးဝိုင်းရင်လေသူအပင်ဆိုင်တယ်လို့ပြောမှလေတော်သူဖြည်းဖြည်းချင်းကြီးလိုက်အသေးအပွင့်ကတော့သူဖြစ်လာတာမှာစိတ်နဲ့မကြဘူးပဲလို့ရတာပေါ့နော်ဟုတ်မှာအဲ့လိုမျိုးလေဟုတ်ကဲ့ဟုတ်အဲ့ကြောင့်ဟုတ်တကယ်ပါတယောက်ကနိုးပြစ်သွားပြီဆိုအေးဆေးအဲ့ကြောင့်ကိုတယောက်တည်းနိုးခံတာမဟုတ်ဘူးကို့လိုပဲတပြုံးတပါးကြီးနိုးခံထားတဲ့လူတွေတပုံးကြီးရှိတယ်လို့အဖို့ညှိလို့ရတယ်မှာအန်ဒီအာဒီတွေကိုရိုင်းနာအေးဆေးမှာသူနည်းနည်းဆိုတယောက်ရှင်းပြလိုက်တယ်မှမဝယ်ဘူးဆိုလိုက်မခံစားတော့အစတော့ကတော့ဟိုရင်တော့စရောင်းကျင်တော့လေတွတ်တွတ်နေတာပေါ့နော်သူဘလောက်ဝယ်ငါဘလောက်ဖြစ်ပြီးကိုစေးတာဘလောက်ဖြစ်သွားဒီဟာရဲ့သဘောကအမှသူပတ်စံမသွင်းမချင်းဒီအဲ့ဒါကိုစေးဆိုပြောလို့မရအောင်ဒီပတ်စံလုံးဝသွင်းပြီးပြီဆိုတော့မှသာကိုယ်ဆေးချွေတာပတ်စံမသွင်းမချင်းဒီလုံးဝမျောလင်းလို့မရဘူးမ။ဟောအဲ့တော့ဟိုအဓိကလေဘာပဲထားထားလဲဆိုတော့ expect တစ်ချိန်ကြာလို့ရှင်ပြီးတော့ဟိုအပင်ဆိုင်တယ်လို့ပဲခုနပြောတယ်လို့ပဲ expectation တော့ရှိတယ်ဒါပေမဲ့အရင်ကို deeply expectation ไลน์จ่าว่ะไลน์ไลน์อ่ะဟုတ်တယ်မမရေတစ်ချိန်လုံးကြာနေတာကြာလိုက်ပြန်တက်လာလိုက်အဲ့လိုဟုတ်တယ်ဟုတ်တယ်ไลน์เนี่ยဟုတ်ကျေးဇူးအများကြီးတင်ပါတယ်မဟုတ်ကဲ့မမတို့မေးချင်တာပြောချင်တာရှိရတယ်เนาะမဟုတ်မဟုတ်ပြီးတော့ဖြစ်စေချင်လို့ပြောတာဟုတ်ကဲ့ဟုတ်အဓိကလေးမစိတ်သက်သာမကြနိုင်မှာပြီးတော့လေကိုတခုအစင်မပြေဘူးဆိုရင်မတယောက်မဟုတ်တယောက်နဲ့သွားစကားပြောနောက်တစ်ခါကိုစိတ်သက်ကြတဲ့အချိန်ဆိုရင်ဘယ်တော့မှကြတဲ့လူနဲ့စကားမပြောနိုင်မှာနောက်တစ်ခါလည်းဒီရုံးမှာဆိုရင်ရှင်းရှင်းပြောရင်မရယ် wanting one chop လို့ပြောပေးမယ်တကယ်တမ်း wanting one chop မဟုတ်ဘူးမวันที่ว่าจะมาชอบก็ไม่ยอมเลยဟုတ်တယ်ဟာဟုတ်တယ်မဟုတ်တယ်ဟာမဟုတ်ဘူးအကုန်လုံးယူအသေးမှတ်လို့မရဘူးပြောချင်တာကမှရယ်ဒီ chop က CEO အတွက်ဆိုရင် 1D1 chop မှန်တယ် CEO အတွက်ဆိုရင် 1D1 chop မှန်တယ်ဗောနော်တို့ ADM တွေအတွက်ဆိုရင် 1D1 chop ပြောလို့မရတော့ဘူးဘယ်သူတင်ဘယ်သူတင်ဘယ်သူတင်ဆိုလူတိုင်းကမှရယ်ကိုယ်သားသမီးကိုပူအောင်မြင်စေချင်တာဗောနော်ကိုယ်သားသမီးကိုယ်တင်ထုံးလို့စေချင်တယ်အဲ့လိုသဘောမျိုးရှိရယ်မှရယ်ဆိုတော့အဲ့ခါကြာလို့ရှိရင်ထားပါတော့အမကမလောက်ရဘူးအဆင်မပြေဘူး customer no သွားတယ်ဆိုရင်တခြားဟို competitor team မှကြတဲ့လူကိုသွားပြောမိပြီဆိုရင်တချို့ကအချင်းချင်းဒါအစ်စ်ချင်းကတော့ဘာမှမဖြစ်သေးဘူးတချို့နည်းနည်းဆရာကြနေတဲ့လူမျိုးကိုသွားပြောမိပြီဆိုရင်သူကဆွဲချသွားတာမျိုးရှိတယ်ဆိုတော့ကိုကအဓိကကိုအစ်စ်မဖြစ်ဘူးတခုခု no ဖြစ်တယ်တခုခု energy ကျတယ်ဆိုလို့ရှိရင်ကိုနဲ့အတူတူအလုပ်လုပ်နေတဲ့လူတွေကိုပဲသူဟိုပါပေါ့နော်အဲ့ချိန်မှလည်းမကျတဲ့လူနဲ့ဘယ်တော့မှသွားမပြောနဲ့ကျတဲ့လူနဲ့ပြောလေလေပူကျသွားလေပူဆွဲချလေပဲအဲ့ခါကျရင်ကိုကတက်ချင်တဲ့လူဆိုရင်ဒီဘယ်လိုပြောမလဲဘသူပြောလိုက်လို့ရှင်တော့ဘာလေးတော့ energy ပြန်တက်လာနိုင်တယ်ဘာလေးတော့ positive back ကနေကိုယ့်စကားလေးပြန်ပြောပေးနိုင်တယ်ဆိုတဲ့စိတ်နဲ့ပဲကို energy down ပြီဆိုလို့ရှင်လုံးဝကျနေတဲ့လူလုံးဝမပေါင်းနဲ့ negative မပြောနဲ့ကိုကကို positive ဖြစ်မဲ့လူကိုပဲသွားစကားပြောမှာအော်ဟုတ်ကဲ့ပါရှင်ဟုတ်ကဲ့ပါဆိုတော့တစ်ခါကျအဲ့ negative သမားဆွဲချသွားပြီဆိုရင် down တော့ပြန်ဝန်မထူနိုင်ဘူးပြီးဒါမဲ့တစ်ချိန်ကျလို့ရှိရင်သူတို့သွားကြည့်ကြည့်သူတို့ဆေးဆီအတက်နေတယ်ကိုကသာမလောက်အောင်ဆွေးကြပါဟုတ်သဘောပေါက်ပါရဲ့ဟုတ်
ဟိုတစ်ဖက်ကတော့မာရတွေ့ရင်ခေါ်ရင်နှုတ်ဆက်တယ်ဟိုပွဲတွေမှာတွေ့ရင်နှုတ်ဆက်တယ်ပေါ့နော်ဒါပေမဲ့ဟုတ်ပါဟိုကမိဘနဲ့သားသမီးလို့ပေါ့အကုန်လုံးကအေးအမ်းမနဲ့သူတင်းပေါ့ဟိုပါလေဟိုဒါပေမဲ့ဟုတ်စီတယ်အိုနဲ့စီအိုအတွက်ကတော့1 team 1 choice မှန်တယ်အကုန်လုံးတင်းဟုတ်တယ်ဟိုကိုရီးယားအတွက်ကတော့1 team 1 choice ကအကုန်လုံးမှာနေရာတိုင်းမှာပေါ့ဗျာဟုတ်ကဲ့ဟုတ်ဟုတ်ဟုတ်အဲ့လိခုနာခင်ဗျာပဲဒီကိုရတရားတင်းရဲ့တင်းဝတ်ကတင်းဝတ်ကတသက်ရှိပါတယ်ဟုတ်ဒီမှာကျတော့အဓိကဟိုကိုလူကိုပို့ဖြစ်စေချင်တာပေါ့မမရဲ့အဲ့လိုမျိုးပေါ့နဟုတ်ကဲ့ဟုတ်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 ကျေးဇူးတင်ပါတယ်မမဆန်ဒီအားကြီးတော့ဘာမှအလောလောဆယ်မှာပေးစရာမရှိတော့ဘူးတော်တော်ကြီးကိုပေးဆုံးတင်ပါတယ်ရှိဟုတ်ဟုတ်မဟုတ်မမဟိုဗီဒီယိုလေးတွေလည်းလေးစတဲ့ခေါင်းစဉ်လေးတွေနဲ့ခွက်ခွက်ပေးထားတော့မတို့အားတဲ့ချင်းလေးလိုက်ဟုတ်ကဲ့ပေါ့နော်ကြည်ရင်ကြည်ရင်လည်းမဟုတ်ကဲ့ဒီနောက်ဒီလူကိုဘယ်လိုပြောမယ်ဘယ်လိုပြောအမှန်တော့အတွေ့အကြုံကသာအဓိကကိုယ်အတင်ပေးသွားတာပဲမယ်ဆိုရဲရဲလို့မှဘာမှဖြစ်ဘူးဟုတ်ကဲ့ဟုတ်ကဲ့ပါရှင်ဟုတ်ကဲ့ပါဟုတ်ကဲ့ဟုတ်ကဲ့ပါအမဟုတ်တခြားအမတွေညီမလေးတွေရောပြောချင်တာမေးချင်တာရှိသေးလားရှင်ဒီနေ့ကလိုင်းရတော်တော်ကိုဝင်လိုက်ထွက်လိုက်ဖြစ်နေတာဟုတ်ကဲ့လိုင်းမကောင်းတော့မေးလည်းမကောင်းပါဘူးဟုတ်တယ်ဟုတ်ဟုတ်မရှိတော့ဆိုရင်မှရက်လိုက်တော့မယ်နော်ကဲရှိတယ်ဆိုပြောလို့ရတယ်နော်ဟုတ်ကျွန်မတို့လောလောဆယ်မရှိပါဘူးရှင်မရှိပါဘူးနော်မဟုတ်ဟုတ်မမတို့လုတ်ပါနော်မဒီလားဟိုလေတချို့ကကြတော့လေကျွမ်းကျင်တာအဆောင်နေတယ်အဓိကသမီးတို့ဒီလုတ်ဒီကျွမ်းကျင်တာအဆောင်လို့မရဘူးဒီလုတ်ရင်းနဲ့လုတ်လိုက်မားလိုက်မေးလိုက်ပြင်လိုက်ထပ်မားလိုက်ထပ်ပြင်လိုက်ပဲသွားမှတဖြည်းဖြည်းကျွမ်းကျင်တဲ့နေရာရောက်သွားမှာပေါ့နော်ဟုတ်ကဲ့ပါကြိုးစားပါမယ်ရှင်ဟုတ်ကဲ့ဟုတ်ကဲ့ပါရှင်မဟုတ်လို့အချိန်တွေအများကြီးပေးတာကျေးဇူးအများကြီးတင်ပါတယ်မဆက်ဟုတ်ဟုတ်ဟုတ်မမဟုတ်ကျွန်တော်တို့လည်းဟိုတိတလောက်လောက်တက်တလောက်တော့ဝိုင်းကူရမယ်မဟုတ်ကဲ့ပါရှင်ဟုတ်ကဲ့ပါဟုတ်ကဲ့ဟုတ်ကဲ့မမမဆက်နေလဲမဆက်နေလဲ stable ဖြစ်ပါစေနော်ကြောက်မသွားနဲ့ဟိုဒီနေ့ကလူများနေတယ်အလုံးလုံးနေရတယ်ဆိုလို့ရှိရင်ဟိုဟာဖြစ်တယ်မဘူးမှလည်းအလုံးကမလုံးပြီးတော့ဘာမှလည်းဟိုဟာမဖြစ်ဘူးကိုကဖြစ်စေချင်တဲ့ဟာဆိုတော့ကိုရီးယားကိုတွားရင်ဝုန်းတိုင်းတွားချင်တဲ့လူโอ้โหไหนตาจินเนี่ยลูกอ่ะกะใจไม่ปาลาอู้สวยกะใจม้อล่ะแหมฉิกูละแป้งฉิไอ้ขาใจโตๆท้องน่ะมาโอ้โหตะบอปอกป่ะเจ้าอนาคตลูกเนี่ยแหละปาป่ะเอออยากจ้าเลยอยากจ้าเลยตั้วดิโลมาเนี่ยไอ้หลอตะเฉิงนูตั้วจินเนี่ยฮะโอ้โหโจซาบาเว้ยโจซาบาเว้ยไปติดมาโอเคโอเคมามาโอ้โหอะสมมาดิญาติมาเลยดิอกงลงเจตุอายิติมาเด้ตะตาโอเคโอเคกูไนท์บาชิเจตุติมาเลยกูไนท์บาชิมารูญาติมาเลยโอ้ตะตามาโอเคโอเคกุ๊ดไนท์ပါရှင်မဟုတ်ညီမရှင်ဟုတ်ကျေးဇူးပါညီမလေးဟုတ်